ตามไปเลยครับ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 ตามไปเลยคร
干嘛你掉了单里嘞？干嘛你掉了单里？你那位话说一个，在哪玩的关系啊？给来来来，司机啊！嗯。你走走嘛，掉去八路了没？那个，晓得？嗯，你多来呢？八路了，八路了，欧三他妈的，俺们俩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 欧三他妈的
ลูกว่าว่าไม่รู้เอาแต่ตอมาบ่เลยนะตอเจียวนะนี่ตอมาโหละก้อนนี่ฮะเอ๊ะฮะเอ๊ะถ้าตู้ซะไล่ดอกถ้าถ้าถ้าอะเป้เบ้กว่าโหละเลยช่างชาเล็กๆก็ไม่เล็กๆก็ไม่มีนี้ซะไปแล้วดิจะทําไปจะมุ้ยดิฮะฮะชาเนเน่ดิตริยาไล่ดอกกว่าหมองมิ้นมาล่ะตริยาได้ให้จองเอ๊ะบ่ๆๆมาได้เลยเฮ้ยตีจะตีตะบ่ลูกกันพี่พี่นี่บ่โหสิอย่างไม่อ่ะบ่าลงกว่าบ่าไม่บ่าวซะบ่าไม่มีได้บ่าล่ะอ๋อเดี๋ยวเ
ช่องดาวชินุเนี่ยล้างจุไม่สวยไล่ขึ้นไปอ่ะสิอ๋อฮะอ๋อกองมันเนี่ยเอ้ยโอ้น้าอะไรไม่เปล่าได้บุบ้าขาเลยตะแกนเนี่ยเฮ้ยก็ไม่เป็นไรไม่เปล่าได้บุน้าอะไรไม่เป็นไรอ่ะนี่ไปช่วยไปโอ้ก็น้าว่ะตัวช่องดาวไล่ชินนะเปล่าอ๋อตะแกนน้าไม่เจ้าเนาะอ๋อฮะอ๋อๆๆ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 
뭐. 네. 이마. 내가 한번 잡으라! 잡아, 잡아. 뼈, 찐어, 찐어. 뼈, 뭐, 또 뭐했냐? 아, 어디로? 아, 이거 너무 세고, 뼈. 아, 뼈비네, 미쳐비. 그만, 나도 좋아. 뼈, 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 你妈的！小姐，你这边，美丽的要得来路皮巴马啦！哎呀，好点没错。完了，小姐，你美丽的要得来路皮巴马啦？我都怕他妈妈。都，没必要，别家的都怕怕的。三龙帮你拦的。哎，对了，三龙。哈，你呀，哪了瓜？你没有光了？哪了瓜？你有球，但没被遇到，别弄。哎，马上弄。 我下班了，我今嘛刚刚是没的，你给我等我，我脑壳不来过。好嘛，好嘞嘛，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 嘛。啊，我来，我来。啊，我来，我来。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 我来，
强大要紧。哎呦，怎么出来的话？那你妈的在骗你干的？哎，你妈的兄弟，八分钱嘛？要花容，要花费没？都要加了，我还没有。你妈的，没没没包。对吧？对吧？对吧？快进来，快进来。强大要紧，别多嘛嘞。强大要紧嘞。强大要紧。不然好多没嘞。哎呦，我们都没这个行。厂长也多比，啊，比较多，厂长还多进来。哎哎，你慢你慢的，阿爸爸，阿爸爸，阿爸爸，南妹南妹，得鸡，阿爸爸，爸爸，
Tadi, apa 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 apa, nyusui. Mangi mangi. Ya, apa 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 apa, apa apa apa, nyusui. Apa, apa siapa? Apa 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 apa, apa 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 apa, halo, halo, apa apa. อ่ะบ่บ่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 อ่
ไม่ยอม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 
来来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 
Bae ma fi ma le. Chaunda hode ma sime. Baru tu malah chaunda hode dek wa. Ini tu tu hebo. Apa? Kalau jenuh pak? Ah, kalau mana kain le? Ok,
看啊！就那秋干的干，谁谁干的干？你晓得不？我搞不晓得。就叶秋干那个谁干的？哦，那看。叫老虎，那看没吧？那看。啊啊！我来嘞，那看嘛，你要问你路亚嘛，我说俺要着，没家伙。不嘞。你要把它看你嘛，你要把它看你嘛，你啊，它看了你要不弄你为啥没？妈个外边，妈我就那个你要个，你看，得得，你看我嘞就那个没看，我都得看别嘞，我都我得看，我再给我乱看，我再给你要看那看，我干嘛弄看那嘞？哎，不要不要，那，你要看，哎，我把了，哎，我，啊是，是，要用哪？这个，啊，好嘞，阿龙，那看 ，OK， 妈，我有病，你妈来不来？我看没用的。阿爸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 。好好，没没没，反正我看用不来，我没来的。好好，快点，爸爸。没有没有没有，哦，多少嘞？哦，哪里没交？啥嘞没交的？是吧？哦，两万多都考的那个了。哦。阿爸爸爸，哦，都是他多少年收入钱？阿爸爸爸，那几笔钱？那几笔钱？我上哪没交？好好好好。好。阿爸爸爸爸。好。哦。一笔没一笔没。哦，阿康，哦，养没养？养啊，怎么？什么？养没养？哦，哦，阿坤那阿坤的看病嘛？哦，养没？再补病没？啊，阿爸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 。啊？什么？啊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 ？哎，爷，咋啦？哎，咋啦？哎，完了吧嘞？哎，要是爷爷顾不了，我老应该嘛，是不是？爷爷顾不了，哪有爷爷顾的？俺老我老管的嘛。啊，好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 ，爸爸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 ，别啦！别让他想没事。你要来把票弄过来。哦，我弄地方了，我弄安的了。安的了，你不上来？上来家务，上来家务。宝贝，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 他妈就打野马了。哎，不是，我地妈去，地妈去。阿爸爸，阿爸爸。我去，我去。马路，牛仔，舅妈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 ，阿卓，阿卓哥，下，没队伍，没队伍，我是队伍，我刚骗你了，我被激了起来，都哪玩的？我都不着下不着，哎呀，哦，都着拉下了我，哦，阿卓下不着的路了，没有，加班不啦？别加班，别别来的，别别来的，加班了，都在加班，别别来，加班说多少米了？哎呀，哎呀。你怎么？做白了，都做白了嘛嘞？干么？也没的，也没。就家太歪。哎，人那么偏的过。你讲，这是咋的？这是咋了的？对。哦，你妈，你，阿多嘎，耶嘎，拉达拉，耶耶耶耶，那个，耶，拉达嘞。爸爸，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 爸爸。啊？狐狸，狐狸，狐狸，狐狸嘛，对不对？不对，啊，不对了，不对了啦！哦，那我哇，做做那地方钱哪骗里面？哇，哈啦，做的米咋啦？这个，做那什么？米咋骗？米咋骗？面了，米咋骗？面了，面咋骗？面了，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 哎，是不是？啊，过了年啊，没穷的米。明天咱们还下路呀嘛？明天下路先，俺说你要挂掉，你那下北门咯。哎，再不过来，你要 A C A 的，哎，这边。阿爸，阿爸，阿爸。没来过，你老去，不老去这边，老去那嘛？啊，是不老那么来过，再那么走。
तू ना ले वाओ तो अमूयान तो बेले अटो जाओ अटो जाओ अटो जाओ तू ना लो ए अबबा ए अबबा ए अबबा apa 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 ni kan apa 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 ah mamu ah apa sini lah ba apa ba apa apa ah apa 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 ni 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 tua lah video tua lah ni ah tua jam lah tu jam lah jauh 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 apa ba? Eh. Apa ba? Apa ba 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 ba. Eh. Apa ba? Eh. Ah! Eh. Eh, gua enggak ngomong. Ada bayar dah. Ada. Apa ba? Eh. Apa ba? Ah. Ah, ah, ni. Apa ba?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  Tu wa bi. Apa ba ba? Eh. Apa ba? Eh. Apa ba ba ba? Apa ba? Tu lo jangan ngobrol dia. Oh, mian lu lu le. Andy lo bro like. Andy, Andy. Jangan mula aku. Cuma, ni yang jenis ni mian. Apa? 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 Eh? Apa? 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 Thank you.
红色的。来。拿到不了。来。东娘。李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 。啊。恰。好。哎，好有。八百五，哦，八百三嘛，你看，嗯俺们有讲讲了，别拖的不得。Hello， 我不对呀，哥们，我瞧哪像你了吧？啊 ，OK， 哦，哎，看哪里了，哥们，看哪里了？百度我靠，白呀没嘞，看哪里？好，过上戏了，哥们，啊 ，OK，OK， 我看哪里，看哪里，那就那没来我们。白都个十字路表来呀么嘞？看哪里看哪里？哦，可以的，强大个胜利了吧的？没事不？好嘿。哦，八路没事，哦，八路没事咋了？干嘛？哎呀，哦，可以啊，胜利，没事不路表来？啊 ，OK OK。你妈你妈你妈给我上去了你妈也也进来可以上你了靠边上吧好呀怎么样漂亮了给我说一下漂亮我都在路边忙了你在吗哎我上了嗯把那么些有漂亮嘞啊那些又忙来了哎你妈就要上来家了你哎没你也要你啊去把那么拉嘞啊！哎，现在俺们用完他们的，这把现有能够让我们切开哦。鲍鱼肉，鲍鱼肉，鲍鱼，好了，好了，看哪种干嘛的鲍鱼呢？好了，好了，小人都抢了，没有，啊，好鲍鱼呀，好了，看哪种干嘛的领单的领鲍鱼肉肉了，啊，好了，今天不是你领完了，都弄啊，老板，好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 ，看哪种干嘛的领，我这还漂亮不漂亮？好了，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 这老年漂亮，好，好，好。好了，就坐在那木头上，那个人是他漂亮的啦。哎，对嘛，看伢路的是他们漂亮，不都领他的嘛？哎呀，好路了，进来嘛，我呀，我也漂亮，没不老子呀。哦，对嘛，进路漂亮，进路是有风了，是这边，哎，风在前路嘞，风了是的，哎，哪里没家务？不是看的是他们漂亮，那都风了，风了是的，哎，被澳洲当家嘛，吼，别来话，地方别说面澳洲为了路，好贵嘛这边，好贵嘛，好贵嘛，好贵嘛。好多钱喏，哎，都拿路苗钱，千千万喏，公司拿片一片嘛，哦，哎，好，千千票吧，现在呢，现在都交嘛，都交嘛，哎，好点的光，咱正常点的，虽然咱们家庭票嘞，这地方都得钱不啦？是啊，啊，不弄东西嘛嘞，对嘛，这我就不想讲了，今朝不要那套，哟，喏，今朝是有公司钱路的，都拉了呀，拉不着，那今朝给他们家大爷们交，大爷们票在补，哎，不弄什么嘞，今朝，都啥嘞呢？一杯没嘞，好点的，今朝啊，这钱票不呀？啊，我过来找你搞的。哎呀，我弄，我阿奶奶就弄个好白的，我弄，红色白的，红色白白的边，都能叫它漂亮了嘛？不露皮的嘛，对不对？就是红色的那有多少？是看的漂亮的边，啊，嘟嘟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 的，对对对对对，漂亮不漂亮？都啊，不不不不不，那皮麻麻，是看的漂亮边，根本就不比那有价，边根本。哎，没搞过，咱们漂亮边多少？啊，不，根本。对嘛，喏，他们俩路啊，就半个路嘛，难得了。就看你半个路啊，稳的。他们俩来这个嘛，你还堵着了。他们俩路来干嘛都就看车子那拉着了，兄弟又没用你的，就当我比比，断了没有？啊，不不不不，爸爸爸爸爸爸。哎，啊，也漂亮了，那蛮开明的，拉皮嘛不孤单，没得生产家伙。哎，我地主又过来，里面用户，你老娘的油上不着钱的哇？哎，蛮漂亮的皮呢，还漂皮哇，看我那来那七七零少几的啊？好的，大爷。看我哪里皮哇？哎，他有肉，有肉。天嘛嘞，不知不觉就飘了，哎呀，哎，还是怎么样？骗人的，好了好了，都散了去，哎，没有了，哎，哎呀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 
没空了，没了，哎呀，哎呀，哎呀。ก็มาเรียกว่าแล้วเนี่ยจะเอาสกาเลยไม่ได้หรอกเอาไปดีกว่าอ๋อไม่อยากดีโน่ได้เหรอเดี๋ยวเอาเรื่องหลังจะบอกเปล่าดิฮะดีโน่จะรู้ว่าเรื่องสีได้ใช่ไหมรู้ได้เลยแม่จู้นะไอ้เจ้ากันเลยกลางกลางเนี่ยเฮ้ยบอกเฮ้ยเดี๋ยวกูเตะจ้าจิคุณอะไรเยอะคุณอะไรบ้างวะโอ้ตะคุณอะไรใช่ไหมตะคุณอะไรบ้างนั่นเรียนคว้าหรือเปล่าล่ะไม่รู้เลยว่าตัวนั้นต้องอยู่กูไม่ช่วยเลยพอสมอะไรที่แบบบอกว่าพอสมอะไรพอสมอะไร
ညော်လေးဘာလို့လေရဟမ်ဘာလို့လေရလဲရိုးစရာပြောပါလားအကူညီတောင်းပါလားငါတို့ကူညီပါလေကူညီလိုက်တယ်အဲ့ကူညီကညီမလေးမယိုးမသားမှုကြောင့်အများကြီးနဲ့နာပါတယ်ငါတို့ကူညီတာဘာမျိုးလဲကျဘာတုံ့ပြန်မှုမလိုခြင်းမူစိတ်နာတက်တက်နဲ့ကူညီတာဘာလို့လေရလဲကနေရငါတို့အယူအပေါ်များမှတ်နေလားဟင်ငါတို့နေလေကြီးနဲ့နေလို့ရမယ်လို့ထင်းနေလားဟုတ်တယ်လေနေဘာသဘောနဲ့လိမ့်တာလဲဟမ်တော်ပြာနေနဲ့ငါတို့မကြည့်ဘူးသွားဘာအကူကြီးကဒါမှတောင်းနေတောင်းလည်းမပေးဘူးမိမ့်မယ်လေပါလိသွားဟေးကောင်းပြီနေလုံတော့ကြီးပြเนี่ยเนี่ยสิอ่ะห่าวเนาะเราห่าวโดดอ่ะวะชั่วไม่ห่าวอูชั่วอ่ะตู้บลูจ้องจอกเล็งอ่ะแหละเลยสอเม้มาดิบาไปแล้วไอ้โหลผิดอ่ะดิโหลเสร็จเม้มาบ่เค้าเนี่ยอนาคตสอกห่าวแล้วก็ไม่ได้ถั่วว่ะไม่ติดปูเหย่าแล้วไม่ติดเนี่ยท้อซ้อนเนี่ยปิ้งนี่อ๋อย้อนไหลตาดิใช่ป่ะไม่เหย่าว่ะถ้าไม่เหย่าอูไอ้เหล่ามาบ่เปล่างะรู้อแช่กวยเลยนะแหละมันไม่เปล่าไม่ได้ขอล่ะดิช่วยสักขอล่ะไม่ได้ตับๆๆๆเราก็ช่างได้กันดิไอ้หนูมันไม่ติดหรอกว่ะเมียแหละแกตอยว่ะเบยตัวอยู่แล้วไม่ติดมึงก็ทุกข์อะอมุตุกว่ะแท้ๆတော့ว่ะอ่ะแท้ๆกว่ะตุ๊ๆๆๆเดี๋ยวหนูจะไล่ไปว่ะดิมาชมนะไปเอาตัวชมอ่ะไอ้หมอนี่อยู่ย่องหาลุเอ๊ะกอมาลีโอจี้อ่ะตัวเราตะล้าหมดเลยเอ๊ะกว่าไอ้กอมาลีอ่ะงารู้มากไม่เก๋นตองมีมาลุตะละลีผิดออกมั้ยเปียอ้าเบี้ยละหน้ามาเลยตะเมนตะเมนจูเล่ตะช่องเนี่ยอยู่เลยโหเนี่ยငါတို့တူရောကောင်မလေးကိုစိုးရိမ်လို့ပြောတယ်။မင်းတခုတော့ဝင်ပြောလေ။ဘာပြော?တကောဘာပြော?ကျုပ်ကြီးစောင်းမှုတယ်ခင်ဗျာ။ဘာသာ။ဘယ်သူမှမင်းကြီးသားလို့ပြောနေလို့လေ။မင်းကရေးတဲ့ပနာယူနေတယ်။အေးတော့ကောင်မလေးကစနားစရာလို့။ဟဲ့။အဲ့စနားရဲ့ကဏ္ဍထားလိုက်လို့။ဘာဖြစ်လဲကော။အမင်းရဲ့စနားလို့အားလေးဆိုခေါ်တင်လာတယ်ကော။ဟုတ်တယ်လေ။အခုကအလေးပေါ်တာဟောက်ကြတယ်ကော။အလင်းတော့ဟောက်တာကော။ချက်တော့မင်းကစနားလို့ဘာတူးမှလဲကော။မင်းတို့ကတန်တရားကိုလည်နေတာပဲ။ဘာပဲဖြစ်ဖြစ်ကော။ဒီမှာအပြစ်ဘယ်လိုပဲရှိရှိနော်။ตัวเมงกะลีมารัวยอกจาลีตัวเมงกะลีก็ยอกจาลีตัวเมงกะลีผิดพี่แล้วงายอกจาโอ้ดีเสร็จแล้วมากว่าโอ้คว้นลงมาเลยโหลပြောနေတာเอ้คว้นลงมาคว้นลงมาဆိုงาလည်းထောက်กันเอ๊ะอะนั่นน่ะนั่นน่ะยอกจาลีดิงาတို့ก็ทิ้งได้ยามงารู้ไม่ได้อ่ะกว่าเนี่ยดีโลบูรุบูโหเอ้ยมันน่ะมันน่ะเนี่ยบ้าเลยกว่าเนี่ยถูกป่ะไอ้กองวันนี้ซอกขอละแกอูจองจาลีเอ๊ะជីท้าจ๋าอ๋องารู้ว่าอู้กันมางารู้ขอละตูดียอกล่ะอะสู้กอมมานี่กูบลูแท่งกองฮะดีเกดได้อะไรแท่งกองเฮ้ก็อะไรยังไงจะเล่นอยู่อ่ะตาชีขันน่ะบ่ตาชีขันแล้วก็จ่องว่ะบ่เมียเนาะบ่ดาว่ะบ่แบบจี้ดางาแบบบ่เข้าเอ๊ะตีจาจี้เนาะยกกว่ายกกว่าอูจองจายกเนี่ยถ้ายีได้สิกุ๊กก็ตัดตีได้บาญาสุดงารู้ไม่บ่บ่เอ้างาพี่บ่จนมาบ่รู้สุดตูรู้ขอรู้จนเราเล่นไล่ตาละเอ้าไอ้หลุมลุเลยดิกูมันนี่งูนี่บิงูนี่บิลาบ่กว่าเฮ้ยละนะเอ๊ะลาบ่ยกงูนี่บิกูบ่ว่าพาไปนี่บ่รู้มากระนั้นไก่ดาเฮ้ยมาเล่นน่ะปูว่ะမလေးညာလေးဘာလို့မူလာလဲအတော်မလားလို့လာဟင်ဟုတ်လားဟာအော်မိုးလေးငါအရှက်ပြောတာဘောကွာဒီဘောသူ့တော်ခန်းမှာတော့ဟာထားတာတော့ဟာဘာလို့ရှက်ပေါ်တော့ငါဘာမူးပန်ဝင်ဘယ်နဲ့ခန်းနဲ့တော့ခတ်မှာလို့သူ့အတူတန်ခါလေးနဲ့ပင်နေတဲ့လိုက်သွားတာနေမှာပေါ့ဟုတ်တယ်မလားအတော်လေးဆန်းခလေးအတော်ဟိုကူးလို့လက်ရှာပြရမလားဟင်ငါသိပြီဟမ်ငါသိပြီဘာလဲကွာသူသိပြီဘာလဲကွာဒီမှာကောင်မလေးငိုတာမင်းတို့ကြောင့်
ါဘာလဲဒီပါသူ့တော်နဲ့မတွေ့ခင်ကြားထဲမှာအခုငိုတာအဲ့ဒါမင်းတို့ကြောက်မယ်သူရောသားလိန်မိတယ်ကွာအဲ့ဒါတို့လိန်မိတယ်ကွာမင်းတို့အတီးလေးစော့ခေါ်ကြတာချောင်းချလိုက်ပြီးပြီးတော့မင်းမိန်းကလေးတောင်မညာမနာမင်းအဲ့လိုပြောရတာကွာမင်းတို့ပြန်လာတာမင်းတို့မင်းတို့ပြန်လာတာမင်းတို့လည်းပနာမီနဲ့ပနာမီနဲ့ပနာမီပြောတော့မှလားအမှန်တိုင်းပြောပြရင်ဒါဒီမလေးတိတ်တိတ်ဟိုအကူကြီးတယ်အမလေးနာမေးမေးဟိုခလေးခလေးငိုတာလေဥရုံးကြောင်လာရင်ဟာမဟုတ်ဘူးတဲ့မင်းပြောမင်းပြောတယ်ဘယ်လိုမှလေးဒီမှလေးခလေးငိုတာလေဥရုံးကြောင်လာတွေ့ကြလားတွေ့ကြလားတွေ့ကြလားအေးခေါက်ခါလေးဟုတ်တယ်လေခေါက်ခါဟိုခေါက်ခါမဟုတ်လားမင်းခေါက်ခါတော့ဟုတ်မလားဟာရှောက်ဘယ်လိုပြောပါရှင်းရှင်းပြောပါဟိုတို့ကလည်းဘာမှမသိလို့ငါတရားခံပြစ်မှလည်းကြောက်တယ်ဘာမှမပြောလို့တွေ့ကြလားသူကျမအပြောကြံသွားဟဲ့အပြောကြတာအပြောကြတာအကောအပြောကြတယ်ဒါကသူကအပြောကြတယ်ခါမကြဘူးအဲဒုရဒုရအဲ့ဒါအသိအသိအသိဂျာလက်စရာလေးဂျာလက်စရာလေးဘာလို့မလို့တော့အသိအသိဟဲ့ဘာလို့မလို့ဒါကသူကပြောကြနေတယ်ဂျာလက်စရာလေးဟဲ့ကောင်မျိုးကဘာသာဟဲ့ဟဲ့ဂျာလက်လေးရှောက်ပါလေလေးလေးရတယ်ကွာအသိရှုပ်ကုန်မယ်ဒီမလေးဟိုလေဟိုနည်းနည်းပူရှုပ်သွားပြီဟိုတခါမှလည်းမကြဘူးဟိုဟိုအတော်ကဒီမောအပြောကြံတော့သူဘာလဲအတော်ပတ်စက်ပြသွားတာဟုတ်လားဟဲ့အဲ့ဒီတော့မှပြောပြောဟဲ့ရှာပြီရဲတဲ့တိုင်ပဲမဟုတ်ဘူးဟဲ့အပြောကြံတော့အတော်မဟုတ်ဘူးဘူးလေဟဲ့ကျွန်မရည်စားဖို့ရည်စားရည်စားဟာဟဲ့ကြာပြောဟိုဒီတော့ထပ်တည်ပြီကွာဟဲ့ကြာတာထပ်တည်ပြီကြည့်တော့ညီမလေးပူရှုပ်ကုန်ပြီနော်ညီမကြီးစင်မလေးဘာလို့ပါတယ်လို့ပြောလဲဟုတ်တယ်ပြီးတော့မဟုတ်ပြန်ဘူးအဲ့ဒါလိမ့်နာမလားဟုတ်လားဟုတ်လားနှစ်ခါတစ်ခါကြတော့အခုအတော်အဆောင်မပြောလဲဟုတ်တယ်အခုရည်စားတယ်အဲ့ဒါလိမ့်နာမလားဒါတိမရညာတာညာတာအညာတော့မဆိုင်တော့ဘူးကွာလိမ့်နာလိမ့်နာလိမ့်နာလည်းတူတူလေးလိမ့်နာရှိပြီနှစ်ခါရှိပြီရောနှစ်ခါရှိပြီဒါတိမရဟဲ့ဒါလိမ့်စကွဲခေါ်တယ်ဒါတိမစကွဲလေနှစ်ခါလိမ့်လိမ့်စကွဲလေတော်ပြီဟဲ့တော်ပြီချက်လို့ဒါမှမဟုတ်ဘူးရည်စားသူ့ထားရတော့အေးမယူတော့လားသိကြနေပြီကွာဟုတ်တယ်ဟာဗောအဲ့အချင်းနေဦးလားငါတို့ဆွေးနေကြမလားဟုတ်တယ်လာလာလာဆက်ဆက်ဆက်လာမငုံနေစားလားဟဲ့ကဟဲ့ဘူးထားခဲ့ငါတို့ပြည့်ဆွေးနေပါဟိုပြက်လိုက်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 လိမ့်ပါပြက်လိုက်ခဏလေးနေတော့မငုံနဲ့ဟာဟုတ်လားဘူးကလေအဲ့အပြည့်ပြည့်နေများလားဟုတ်ကဲ့အားကြီးအောင်ဆိုဟုတ်တယ်ဒုတိယခါအဲ့သူ့တော်ပါဆိုရင်စောင့်တော့ဘူးဟုတ်တယ်အခုအတော်ဟုတ်ရီးစားတူသုံးခုဖြစ်နေပြီကွာဒါပေမဲ့လွန်ပြီကွာသုံးခုကရိုးရိုးမဟုတ်ဘူးတော့နော်အဲ့ဒီရီးစားဆိုတာမင်းပြဿနာတက်နိုင်မယ်ခုနကပြောတာကြားရမလားသူ့ရီးစားကသူ့အပြောကြံသွားတာလေကွာဟမ်ဟာဟမ်မသိနိုင်ပြီဟမ်ဒါဆိုရင်ကောင်မလေးရဒါသာထင်တယ်ဒါသာထင်တယ်ဒါသာဒါသာထင်တယ်ဒါသာတော့ငါသိပြီငါသိပြီကောင်ကငါသိပြီဒါသာဝေါ်မီတပေါ့ဟာဝေါ်မီတပေါ့ခင်ဗျားလေဗျာရီးစားပါလေတရားကြည့်တယ်မလားဟူးဟမ်ဟာပြောတာကောင်မလေးမှာကိုဝင်ရှိနေပြီထင်တယ်လို့ပြောတာဟာတက်တယ်အဲ့တော့ခဏယူလိုက်တော့ဟုတ်ကဲ့တောင်းလေဟဲ့ဟာငါဘာလို့ယူရမလဲဘာလို့ယူရမှာလို့ဟာကောင်းမလေးစားရတာဘူးတို့ငါလေးအဲ့ငါခေါ်တင်လာလေငါခေါ်တင်လာလေအမေမို့မီးချင်းမော်ဟာငါတနာလို့ခေါ်တင်လာတာတနာသိမှပြောဖတ်စင်းစားတယ်မီးစားတယ်လားမီးချက်စားမလေးချက်စားငါစကားဖြစ်တာပြောနေချက်ခေါ်လေးမြင်လာလေကြည့်ပါဦးဟမ်ဟောသူမြင်လာလေတနာကလာလေအသားလေးရမလို့တနာကမပါတနာကမပါဘာလို့ချက်စားတနာကမတော့တနာကမတနာကမလေးငါကြီးဒီကိစ္စမျိုးကတော့ကျွန်တော်တို့အဖြစ်မှန်သိဖို့လိုပါလားဟုတ်တယ်ဟုတ်တယ်ဒိန်နာလည်း3000လောက်ရှိနေပြီကွာဟုတ်တယ်ဒါတကယ်ဟုတ်လားမဟုတ်လားဆိုတော့အရင်မေးရတော့ဟုတ်တယ်တကယ်ဟုတ်နေပြီဆိုရင်တော့နောက်ပါဆက်လို့အောင်ဆိုဆက်ပြီးတိုက်မယ်အေးဟုတ်တယ်လားတော်တယ်နှုတ်ဟမ်ဒီကိစ္စမမေးဘူးလေအောင်လို့သွားပြီးမေးလို့ရှိရင်ကောင်မလေးရှင်းရမ်းရမ်းလေးဟောအဲ့ဒါကမှဒီပါနေလိုက်ကျောင်းတော့အတန်းရှင်းနေတယ်မေးလိုက်မေးပြန်လာခဲ့တော့ဟုတ်ဒီပါနေဟမ်ဟောဆက်ရမ်းရမ်းလေးပါဩဆက်ရမ်းရမ်းလေးဆိုရှားရက်ကိုပြောတာကွာဩဆက်ရမ်းတော့မူးမူးလာတော့တယ်ဒီပါနေထားထားပါဘယ်ကုမေးတော့ကျေးဇူးပြုပြီအမှန်တိုင်းဖြစ်ပြီနော်ညီမရဲ့လက်မခက်ခဲဖြစ်နေတယ်ကိုတော့ကူညီခဲ့တယ်ကိုတို့ကူညီညီမတဲ့ဟိုချောင်းတော်ရောက်လာတယ်ဟိုချောင်းတော်မှလည်းညီမတဲ့တယောက်ထည့်ဖြစ်နေတယ်ဒီချောင်းတော်မှညီမလေးဘာပဲဖြစ်ဖြစ်ဒုက္ခတွေဘယ်လိုနဲ့အတူတူကိုနဲ့ပတ်သက်အမှုရဆိုကိုတော့မကင်းဘူးလို့ဖြစ်တယ်ကိုညီမလို့အားကြောင်ဆောင်ပဲအထားလိုက်အတော်နဲ့တွေ့ရင်ပြောတယ်အထားလိုက်အခုရီးစားနဲ့ချိန်တာလို့ပြောတယ်အဲ့ဒါတကယ်လားတကယ်သိကြလားအခုညီမလေးရီးစားညီမလေးကိုအပြောကြံသွားတယ်အဲ့ဒါဘလူအပြောကြံသွားတယ်ကိုရုအမှန်တိုင်းပြောကိုရုအဖြစ်မှန်သိမှန်ဖြစ်မှန်သိမှန်ညီမရုတွေဘလူဆုံးဖြတ်ပေးမယ်ဆိုတာစဉ်းစားလို့ရအောင်နော်အများကြီးလိန်တဲ့အခါကျတော့မကောင်းဘူးလေအမှန်တိုင်းပြောကိုယ်ကျမကပတိန်ပြပါ
ကျမအီဇာနဲ့ကျမနဲ့ခွေးရလိုက်ပြီးပေါ့ကဒီချောင်းသားမှာမနေ့ကချိန်လာတာအဲ့ဒါကျမအီဇာကဘာမှမလဲရှာမတွေ့ဘူးသူဒီနေ့ရောက်မလာဘူးကျမလိုက်ရှာရလဲနှံ့နေပြီဆိုရယ်ဟုတ်ကျမအိမ်မှာလည်းကျမခေါင်းချောင်းတော့လိုက်ပြီးသွားပြီဆိုရင်စားရေးခဲ့တာကျမမိမတွေကလည်းအဲ့ယောက်ျားနဲ့ယူမယ်ဆိုရင်အမွေပြတ်ဆွတ်လွတ်မှာတဲ့အဲ့တော့ကျမအိမ်လည်းပြန်လို့မရဘူးကျမရေးစားလို့ကျမရှာလို့မတွေ့ဘူးအဲ့ကြောင့်လေကျမအကုန်လုံးနဲ့တွေ့ပြီးကျမကြံမိကြံရည်ကြက်ပြောမပြောရပြောမိရပါခွေရနော်ဟုတ်ကွယ်အကုန်ရအကုန်ကြီးလက်ကနဲ့ကျမကိုဆက်ကူညီပါခွေရနော်ကျမကလည်းမင်းမလည်းသွားကြမရှိဘူးခွေရနော်ဟုတ်ကဲ့ကိုရကူညီလဲစားနေကျမကကူညီလဲပါတော့ကိုနော်ဟိုကျမအိမ်လည်းမပြန်ရဲဘူးကိုရဘယ်မှလည်းသွားကြရမရှိဘူးကျမအီစားလည်းကျမရှာမတွေ့တော့ဘူးကိုရကိုနော်ကိုနော်ကိုပြီးတော့လေကိုဟိုအကိုတမင်ချင်းနေလည်းပြောပြတော့ကိုနော်ကိုကလည်းညီမကိုသိဟောက်တာပဲအကိုရနော်ညီမကလိန်ချင်းလို့ညီမချင်းလို့ပြောတာမဟုတ်ဘူးကိုနော်ကိုအကိုဟိုအကိုညီမကကူညီမလားလေကိုကူညီကိုကိုညီမကိုညီမကိုညီမကိုဝင်လာရပို့တကယ်ချင်းနေပြောပြနေကုန်နော်ကုန်နော် go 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 ပြောပြနေအာသူဟာလို့ကြည့်နေတာလူကြီးဟာဟိုလူကြီးဘယ်တော့ရတော့ဟိုဘယ်လာလဲအထောင်းလာတာပေါ့ဟိုကြောက်ရတာဘယ်လိုပါသေးလဲဘာမှတဲ့လဲဟိုဒီတော့ဓမင်းနဲ့ဓမင်းသားလို့ကောင်းတယ်တလားโอ้หนูกูอ่ะเลยช้ําหนอถั่วถั่วละอ่ะกูหนูอยู่ตะดิยาหนูอ่ะกว่าโหโหดีกองมาลีเนี่ยโหกูเนี่ยอ่ะโหดีกองมาลีเกษาပြောတာว่ะโหทุเนี่ยทุกเกษาอ่ะดิกูรู้อ่ะโหกูรู้กูရှင်းရှင်းเนี่ยตลอดชุบนี่ดูอ๋อရှင်းရှင်းไม่อยากชุบท้าอ่ะบ่เลยหรอล่ะโหบ่ဟုတ်ပါဘူးဟိုကူလို့အခုရှုပ်နေတာဟိုအခုရှုပ်ရှုပ်နေတာအခုရှင်းနေနေရှုပ်ကုန်တာရှင်းနေတာဟင်အဲ့မှာရှင်းရှုပ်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 ဟင်အဲ့ဒီမှာရှင်းရင်ရှင်းပြီးရှောက်နေရဲ့သိလားဒီနေရာနေကျမနောက်ဖိနှက်မှမလိုက်ခဲ့ဘူးမသိဗျာအမလီလူကြီးကထပ်ရှုပ်ပြန်ပြီဟိုရှင်းလို့မရသေးဘူးဟိုမှာလည်းဒီမှာလည်းရှုပ်ကုန်ပြီဟိုရှုပ်နေရှင်းနေကွာဟေးအောင်လိုက်သွားပြီသွားပြီဘာမှရှင်းမရတော့အကောင်ချက်မဟုတ်ဘူးကွာဟာရှုပ်ကုန်မှာပေါ့မြောက်ပါရှုပ်ကုန်မှာပေါ့မင်းကိုယ်တိုင်မနေနဲ့မထိုင်နဲ့ဘာမှလည်းရှောက်လို့တာဘူးကွာဘာလဲလို့လဲငါရှင်းပြီလားကြားရစီလာနဲ့ဆိုင်နာဆိုင်နာပေါ့မင်းကဆရာကြီးတော်လို့တယ်လေငါတို့ကတော့ကိုကရေးစစ်နေပါလားမင်းဘာလို့ဝင်ရှောက်တော့မခံရတာပေါ့ဆရာကြီးတော်လည်းမပြောနဲ့လေဖြစ်တဲ့ပြဿနာအချင်းကြီးရောမူတည်ပြီးရှင်းပြီလားလေအားလုံးတိုင်ပင်ရတာလေညှိနှိုင်းရတာလေအခုရမှခေါင်းမဆောင်နေတယ်မင်းတို့ကလည်းငါစီလာနဲ့ရှင်းပြီလားမင်းတို့ကလည်းမဆောင်ပါဘူးโอเคโอเคငါတတိယပြီမင်းတို့ငါတတိယမေ့နေကြတာကိုငါတတိယတော့ဒီမမြအဲမင်းချစ်သူကမင်းကိုအထင်လွမ်းနေပြီဟုတ်တယ်အဲ့ဒါချင်းထားလိုက်တော့အဲဒီမခီးလေးခီးလေးဟဲ့တော့မင်းအန်ဒီလိုက်ဟုတ်တယ်မလားဟာဘရိုဘရိုဟုတ်တယ်ဆက်အောင်ကြလိုက်ဟင်အဲ့ဟုတ်တော့တယ်ကျုပ်ဒီကောင်ကြီးကိုအောင်းမေးလို့လာခင်ဗျအဲ့ဟဲ့အောင်ဘာလို့လဲဘာတန်းလို့လဲပိတ်လိုက်မင်းဆွဲမထဲနဲ့နော်ကဲကဲအဲ့ဒါဆိုရင်ငါတို့တွေဘာဆက်လုပ်ကြမလဲဟုတ်တယ်ဘာဆက်လုပ်ကြမလဲငါမသိလို့မေးနေရပြီဘာဆက်လုပ်ကြမလဲဟောမေးပဲတိလို့ဟောလို့လို့လဲကွာဒီမှာဒီကိစ္စကတကယ်ကိုလေးလေးနက်နက်စဉ်းစားမယ်ကိစ္စညောင်မင်းကစကားတစ်ခုပြောမယ်မြင့်တေချာနားထောင်ပါလောကကြီးမှာနေရာတိုင်းမှာအမှန်တရားဆိုတာရှိတယ်ကွာဘယ်နေရာမှာလဲနေရာမှာကွာမင်းကဘယ်လိုဆိုရှိတယ်တော့ဘယ်နေရာခဏနေပါကွာဒီမှာရည်ကြီးတဲ့စကားပြောတာဒီမှာရောက်လောကကြီးမှာနေရာတိုင်းမှာအမှန်တရားဆိုတာရှိတယ်အခုကိစ္စမှာနေလဲမဟုတ်တာလို့တာမဟုတ်ငါတို့လဲမဟုတ်တာလို့တာမဟုတ်အခွင့်အရေးမရလို့ပါကွာရရင်ဒီကနေတော့ပေါ့ကွာငါတောင်းဝင်ပါတော့ကွာဒီမှာရှင်းနေရအဲ့တော့နေလဲမဟုတ်တာလို့တာမဟုတ်ငါတို့လဲမဟုတ်တာလို့တာမဟုတ်အဲ့တော့အမှန်တရားတကူကိုမင်းဘာဖြစ်လို့မရှင်းရလဲပြောဟုတ်တယ်အခုချိန်မှာသွားရှင်းလို့ရမှာဟမ်စဉ်းစားကြည့်တာမဟုတ်ကိုချစ်တဲ့အမျိုးသားတယောက်ကရှားကောင်မလေးကလည်းကမ်းကြီးမှာလေးလေးဆွဲပြီးမြင်သွားတဲ့အမျိုးသမီးတယောက်ကိုဘာစကားလုံးနဲ့သွားရှင်းပြီ။သူနားလည်းဘာစကားပြောမလဲ။စင်သာငါတော့မပြောသေးဘူးကွာ။ဟုတ်ပြီ။ရှင်းပြီ။အဲ့ဒါဆိုပြီးနေခဲ့။နော်။တို့တွေ reservation ကိုသွားမယ်။ဟုတ်ပါမယ်။နွေးပြန်ခန်းမှာရှိတော့ဆုံသမ်းမယ်။တို့သူ့ယောက်သွားရှင်းပြလိုက်မယ်။မကောင်းလား။ကောင်းတယ်ဗျာ။မစစ်ချမ်းသာပြီ။ပြီပေါ့။ကြောနေကြတယ်။ဒါမှမဟုတ်မင်းဒီမီရဆောက်တယ်နော်။ငါတို့ပြန်လို့ကြက်လာတယ်။ဘယ်မှာတော့မသွားရင်တော့ဒါပဲနေ။ဟာလာလာခမဲလို့ခမဲလို့ကျွန်တော်ပြောနေတယ်အားတွေ့လာတယ်တော်ပဲဟုတ်တယ်ဟုတ်တယ်ခမဲလို့စီခမဲပြောင်းလာလားမလားဟုတ်တယ်ဟုတ်တယ်တွေ့လားတွေ့တယ်ဟာတွေ့တယ်နော်ဟာအ
ဲ့ဒီကောင်မလေးကခင်ဗျားတို့ကြောင့်ကျွန်တော်စီမှာစုံစမ်းလာဗျာ။ဟုတ်လား။အဲ့သူကခင်ဗျားတို့လေးကိုဘလို့နေကြတယ်ဘလို့ထိုင်ကြတယ်ကျွန်တော်စုံစမ်းလာ။ကျွန်တော်ပြောပြလိုက်တာဗော။ဟုတ်လား။ပြောပြလိုက်တယ်ဗော။အေးကောင်းနေကောင်းနေဗျာ။ဘလို့လေးများပြောပြတယ်ပြောစမ်း။ဟာသေချာကိုပြောပြလိုက်တာဗျာ။ခင်ဗျားတို့လေးယောက်နဲ့ကောင်မလေးတယောက်နဲ့လာတယ်။ဟောအဲ့ဒီကောင်မလေးတယောက်နဲ့ခင်ဗျားတို့လေးယောက်နဲ့ကားကြီးမလေးဟိုတဲဟိုအပြုနေတယ်လို့ကျွန်တော်ပြောလိုက်တယ်။ဟုတ်လား။ဘာလို့မပြောလဲ။ဘာပြူလား။ဟုတ်ဘာပြောမှမသိလို့ဟိုထဲကပြုတ်နေလို့ပြောတာ။ကောင်းတယ်အဲ့လိုပြောလိုက်တော့ကောင်းတယ်ပြတ်မလိုက်တက်ကုန်ပြီ။နော်ပြတ်မလိုက်တက်ကုန်ပြီအခုပြောစမ်းအဲ့ဒီကောင်မလေးဘယ်ခမ်းမှနေလဲပြောဘယ်ခမ်းမှလဲအေးမလေးကြည့်တော့ဟွန်းဟောတူအောင်ဖတ်ဟာကြည့်ပြရလားအပေါ်သုံးတာလားအဲသုံးတာလားဟောဟုတ်တယ်ဟုတ်တယ်ဟောရမှမရှိတဲ့အနေနဲ့တူအောင်ဖတ်နော်အဲတူအောင်ဖတ်အေးစိတ်ကိုနည်းနည်းလျှော့သမှသမီးရဲ့ဒေါ်လေးပြောတာနားတော့ပန်းပါဘူးအချိုးချိုးဘာမှမသိပဲနဲ့အရန်တော့တော့တွေ့လို့ဖြစ်မလားဟာဒေါ်လေးမချုပ်နဲ့နေမလားဒေါ်လေးရဲ့ဒေါ်လေးကစဉ်းစားကြည့်လေကိုယ်ကြီးသားဘယ်ဟာကောင်မှမပြေတော့မှကြတယ်တောင်းမြင်မှဆွဲထားရွှဲထားလုပ်နေတာဘာမှဖွဲ့တာဘာမှချုပ်နဲ့နေမလားဟုတ်ဟုတ်လို့လားသမီးရဲ့ငါတို့ချောင်းတော်လာတာလေးယောက်ထဲပဲတွေ့ပါတယ်ဘယ်ကောင်မှလည်းမပါမလာပါဘူးအေးပေါ့ကိုယ်ကနေထွက်လာတာလေးယောက်ပေါ့တို့မတဲရဲ့နေဝင်ခွန်လားဖြစ်မှာပေါ့ဘယ်လိုလဲ ငါတို့ကဘယ်မှာလဲ ဘာလို့ကိုလဲ ဟောကြီးတကြီးငါရှိငါရှိငါလုံးငါလုံးတခါခဏဖွင့်သားမှာဟာမဖွင့်နိုင်ဘူးမဖွင့်တော့ဘယ်ရမလဲငါတို့တော့ရှင်းပြမလို့ဘာလဲရှင်းပြဆံလို့နော်ရှင်းတော့ရှင်းလိုက်တော့မလဲသွားရှောက်နေကြဟဲ့ဟာငါမမဟုတ်ဘူးဒီကံဒီကံဟောရှောက်ကုန်တော့မင်းဟဲ့ဒီမှာဘယ်သူကမှမမဟုတ်ဘူးအေးဟုတ်တယ်မဟုတ်ပါဘူးငါရှင်းပြရမယ်ဒီလိုပါဟာဒီလိုလာတော့လေငါတို့တယောက်လည်းလာလားအဲ့ကောင်မလေးကိုငါတို့ကလမ်းမှာတွေ့ခဲ့တာဟာထင်ပါလေထင်ပါလေလမ်းဝင်ခေါ်လာတယ်ဆိုတော့ဒီကလည်းသိပြီးသားဘာမှသိနေတော့ဘာမှသိနေဘာမှလာကြောင်းနေသမီးဟဲ့မပြောလို့ဖြစ်မလားရှင်းပြလို့လေအဲ့လေခဏခွင့်ဟာဘာမှကြားကြည့်တော့ဘာမှကြားကြည့်သွားတာအကုန်သွားတာသွားနိုင်ဘူးမသွားနိုင်ဘူးဟောသွားတာခဏခွင့်ဟာရှင်းပြမယ်你要出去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 你要ကိုကျွန်တော်ကလေအခုကြီးခမ်းမှဆူတာဟုတ်ပါဘူးကျွန်တော်ဒီဘက်ခမ်းမှဆူတာပါဟုတ်ပါလားဒီဘက်ခမ်းမှဆူနေဟိုဘက်ခမ်းနေကတ်နေတာတော့ဟိုဘက်ခမ်းကြရတယ်ဒီလိုရှိရလဲဦးလေးဟိုအဲကဲဘာဦးလေးဘာဦးလေးလဲဗျာဟောကျွန်တော်တို့ကကျွန်တော်ရဲ့ဘေးစရာဒီကခမ်းမှရှိလို့လေအဲ့ဒါတကားခောက်တာဟုတ်တကယ်တော့အသာအရန်နားကြီးတောင်းပါပါတိုးတိုးလေးလောက်ပေါ့ကွာဟုတ်ပါတယ်ဦးလေးဟုတ်ဟုတ်ပါလေညီလေးอ่ะกูต้องมาแล้วบ้าบ้าเลยกว่าเอ๊ะเดี๋ยวกว่าอูเลเตียวหนูมินะซอกาซอกาเลยล่ะหละครับครับครับทีนี้ว่าอุ๋นญีเลยอุ๋นญีเลยอุ๋นญีกูอ่ะอุ๋นญีเลยได้นะแม่ญาญงอุ๋นญีญาอุ๋นญีญาเฮ้ยต่อแล้วครับมินะละกว่ามินะกันมินะเมซูลานุ้ยมินะตูรุไต่ๆเนาะสุญญาสุญญามาเล่าเนี่ยနောက်တစ်ခါสุญญาสุญญาลุลุတော့ဘာလဲဥရောจุมินะမျက်လောက်လဲအထိုးပဲဟာမင်းမလို့လောပါတော့ပါလေဦးလေဒီကနေ့ကဘုံနေပို့ဘုကပတ်ပြီးတော့ခေါ်လိုက်နော်ဘုံဘုံလေးကြောက်တယ်မင်းရဲ့ခံကြောက်တယ်လားမပြောမှကိုကြောက်လို့ရှိနေတယ်ဥစ္စာပဲဟုတ်တော့မကြောက်ဟဲ့လေမင်းရဲ့ကြောက်တယ်အခါကြောက်မကြောက်ပါဘူးဆိုမှပဲကွာကြောက်တယ်ကြောက်တယ်ကိုရှိတယ်မလေးကြောက်မနေသားမလေးကိုကြီးကြောက်တယ်ပြောသူကြောက်တယ်ဆိုလို့ရှိရင်ကိုကြီးလိုက်တာကြောက်ပြီမနော်ဟာဘာကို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 
ူးမူရင်နားမလဲဘွားကွာနားလဲပါလေဘေဘီလေးနားလဲပါလေကွာဘေဘီလေးနားလဲဘေဘီလေးတော့ငါအသက်ဟောမသိကြားတော့မသိမှာပါလို့ကြားတော့မလုံးနဲ့လာခဲ့တာလာခဲ့တာဘယ်လိုလာခဲ့မလဲခင်ဗျာဘယ်လိုလာခဲ့မလဲကွာငါခါပေါ့တော့လာခဲ့တာဟိုရှေ့ကပတ်မှာမဟုတ်လားအေးဘေဘီလေးခုနာမယ်နော်ဘွားကွာဘေဘီလာခဲ့ခင်ဗျာကြားရဲခောက်ခဲ့ခင်ဗျာတော်လေးတော်လေးဘာဖြစ်တာလဲမသိတော်လေးတော့ချောင်းကြည့်ပဲဘယ်ဖြစ်ပါ့မလဲဟဲ့လာတာနင်းနေလာတာကွာမင်းမလို့လဲဘယ်ရလဲတတိဘာတတိလဲဒါနာမယ်ပလာတာကွာဩဟုတ်ငါငါလုံးငါလုံးငါလုံးပလာတာငါကြပဲဖြစ်နေဘာငါလုံးလဲချောင်းချောင်းနဲ့ကောငါရှိငါရှိမင်းပြောရင်ဆိုရင်တော်တော်မကြိုက်လာကလားဟဲ့မင်းလူကြီးတရားကိုငါရှိလို့ခေါ်လာဟဲ့ဟဲ့မမောဘာလို့ဖျားနေတာကြောင့်ကွာမတော်ရနေပြီဟုတ်ပါပြီဟာငါရှိငါရှိဟမ်ဘာဘာလို့ဒီခန်းထဲထွက်လာတာလဲဟဲ့ငါခန်းထဲငါထွက်လာဘာဖြစ်လဲကွာဘာလို့လို့လဲမင်းတို့အဘခန်းထဲဟဲ့ဟုတ်ကဲ့နီငါခန်းလေးကွာကျစ်လိုက်ခန်းထဲခန်းထဲလေးတော့ကြည့်ကြည့်ရောပါကြည့်တော့ကြည့်ခန်းထဲလေးခန်းထဲလေးပါဟဲ့ဒါကြောင့်နေဟဲ့ဦးမဲကတကယ်ဒီမြေတကယ်မင်းဘာပြောဟုတ်ပါခင်ဗျာ။တဲ့ဒီပတ်ပြီးတော့ကြည့်တာလေ။ဘာဟုတ်ပါ့ဗျာ။ဘာပတ်ကြည့်ရမှာလဲ။ဘယ်ကြီးလဲ။ဘာပြီးလေးလဲ။မင်းလာပြီးတော့ချောင်းကြည့်တာလေ။မင်းတော့မိုင်းလိုက်နေကော။ဘာဘာတောင်းမှမလာဖိုင်လေ။တောင်းမှမလာ။ဆက်ပြီးရှိပါလေ။တောင်းမှလာတော့ပါနော်။ဒီကောင်လေး။ကျွန်တော်ဘေဘီလေးကနေကြည့်။ဘူးတရရအောင်နော်ဘူးတရရ။ဘာတော့ကြည့်။ဘူးတော့ကိုလုံး။ဟဲ့ကြည့်။ဟဲ့။ပြေတော့မမင်းနဲ့ကွာတော်တော်ကိုအဆင်ပြေတာဟုတ်တယ်ဗျာပြေတယ်ဟုတ်တယ်ကွာဘလို့အဆင်ပြေတာတတမတခါမှမကြုံနဲ့အဆင်ပြေနေနဲ့ဒါပေမဲ့ကွာအဲ့လိုအသက်ကြီးဘိုးကြီးကွာဟေးကွာအဲ့ဒါတကူပဲကောင်းကောင်းလေးကတော့ငငယ်လေးကွာဒါပေမဲ့အဆင်ပြေတယ်အားကြရကြီးအားကြရကြီးမအဆင်ပြေတာကနားမရှိဘူးအရှိအောင်ပြောတော့ပါတကယ်ကောင်းတယ်ဟုတ်တယ်အခုမှကျင်းစားဦးတဲ့အခုမှယူလိုက်တာတဲ့ချောင်းသာတို့တခေါက်ပဲရောက်ဘူးလေအဆင်ကွာလူလေးအဖိုးကြီးနဲ့ဟာလူလေးကလည်းဘူးလေကောင်းမလေးလေအဖိုးကြီးပြရကောင်းမလေးကိုပြောတော့မင်းတို့မင်းတို့ကဘယ်ခန့်ပေါ့လဲငါနူးနေကိစ္စပြောတယ်မင်းတို့လည်းဟာဟုတ်ပါပဲဟာတို့ကမင်းနေလို့မင်းနေတာအဆင်ပြေတာလို့အဖိုးကြီးတော့စိတ်ဆွဲနေတာအဆင်ပြေတယ်ပြစ်တာမပြေဘူးတကားတော့မဖွင့်ဘူးဟုတ်တယ်ဟာမင်းနူးနူးကတကားတော့မဖွင့်ဘူးကအတဲနေရန်တွန်းနေတာကွာငါတို့ကစိမ့်နေကြတာပဲဘာလို့လဲပဲရမလဲမင်းကမ်းပြန်နေပြီတော့ဝက်သားတွေလိုပြန်ရလေအချင်းမောင်းတယ်လို့ရန်တွေးပါသေးတယ်သူကဆူရတယ်တော်ပါပြီကွာနောက်တော့ပြန်အဆင်မပြေဘူးလားမပြေဘူးကွာသူပြောသားပဲတော့အဆင်မပြေပါဘူးဆိုရင်နည်းနေပါကံ205ခဏပါလားအမေဟိုဟိုလေ206လေဟာ205ပါအ206ပါ5ပါ6ပါ5ပါခဏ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 တော့တော်ကြီးငါတို့သွားတယ်ကွာအဲဒါတကားတော့မလားဒါကလည်းမဟုတ်မင်းကြီးကဒါကလည်းမဟုတ်ငါဝင်သွားဝင်သွားတော့တက်ရမှာကဒီဘက်ချမ်းသာဒီဘက်ချမ်းသာငါတက်ရတော့ဒီဘက်ချမ်းသာတက်ပြီလေအဲ့ဒါစစ်ဘောအေးလေစစ်ငါစစ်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 ဟုတ်တယ်ငါမဝါဟုတ်တယ်သိကြရနော်သိကြရတယ်သိကြရတယ်သိကြရတယ်စစ်နုနေကတူကိုစစ်ဘောဟုတ်တယ်စစ်ဟိုဒီဘက်ကတူ5ဟုတ်တယ်တူစစ်နုနေကစစ်မှာဘောဟုတ်တယ်စစ်မှန်နေတာဒွင်းတွေအေးဟုတ်တယ်ခန်းငါအမေငါမှန်နေတာအဖိုးကြီးဟုတ်တယ်နေရချောင်းတင်လဲပါတယ်ကိုနွေသိချစ်တယ်ဘိုးဘကိုတက်ဆောက်ဖို့မသူမဟုတ်ပါဘူးကွာအဲ့ကောင်မလေးကဒါမှဒုက္ခနဲ့လို့ကိုတော့ကဲတာလားတမီးကိုမမမင်းလာတောင်းပါလေထားလာတယ်မင်းလေကြားသားပဲသူကမျိုးဦးလာတောင်းမယ်တာမဟုတ်တာကိုပါဆင်းထဲမှာတောင်းမယ်တာဟင်ကိုနဲ့ဘာမှဆိုင်မအောင်ကွာကိုတော့မှာလေနွေကားပြောခဏဖွင့်ပါတိတ်ပြီးတော့လည်းအဲ့တခါမနေနဲ့လို့တို့ကြမထူးစားခင်းတော့အောင်မယ်ခင်းမစေပါဟမ်ဟာ तू အဲ့မျိုးမလုပ်ရဲပါအောင်ဟာပြာဦးလေးဒီခဲဘာဝင်လုပ်တာလဲငါကခန်းငါနေတာပေါ့က
ဘာလဲမင်းကမင်းတစ်ချင်းလုံးအပြားနေပြီးတော့နှွေးနှွေးကိုကိုချစ်ပါရဲ့ကိုသစ္စာရှိပါရဲ့ဘယ်တော့မှသစ္စာမပေါ့ငါမင်းကအကြောင်းကြီးမင်းဘာပြောနေဘာလို့လေးမင်းမပြောမလဲကျွန်တော်ကမလေးကြောင်ကြောင်ဘာလဲကျွန်တော်ကမလေးငငယ်လေးအဝိုင်းမဟုတ်ဘူးဟေးငါမင်းမကလည်းပူပူတူးလေးငငယ်လေးအတက်ကလေးပေါ့ဟမ်ငါမင်းမနှွေးဘယ်ပြီးတော့လားတော့ငါမင်းမနှွေးဟုတ်ဟုတ်လားကျွန်တော်ကမလေးနာမလဲနှွေးပဲဦးလေးကနာမတူတာမင်းရမ်းလို့ရတာနာမတူသွားလို့ဦးလေးကဟိုဦးလေးတိတ်ခန့်နေတာလားအေးဒီဟိုဟုတ်လို့လားကျွန်တော်ငငယ်ချင်းပြောဦးလေးဖိုက်နေတာမဟုတ်စစ်မှန်နေတာစစ်မှန်နေတာမင်းတေချာကြည့်ဦးဩတူစစ်ဟမ်အဲ့ဆိုတူဖိုက်ကဟိုဘက်လားအေးဟိုဘက်မှာတော့အတော်တယောက်နဲ့ဟိုတူတူမတယောက်နေတာကြားတယ်ဩဟုတ်ကဲ့ကျွန်တော်အခန်းမှာသွားလို့တော့ဦးလေးနော်ဩ sorry ကြာအတိပေါ်ငငယ်ချင်းပြောဦးဘာကောင်းလို့ကွာဦးတုံုံနဲ့လာလာပြီးရှုပ်နွေဟိုကိုကုနာဟိုဘက်မှာပြဿနာမဖြစ်ခင်တည်းပြောတဲ့စကားတွေအကုန်ကြားပြီးရောပေါ့နော်အဲ့ဒီစကားတွေပါနွေရယ်ကိုတောင်းပါမှာတကွာနော်ဒီမှာရှင့်ပါရှင့်ရှောက်ကျင်တိုင်းရှုပ်လို့အခုမှဘာမှလာမရှင်းကြနေကြမလို့ဒီမှာရှင့်ပါရှင့်ရှောက်ကျင်တိုင်းရှုပ်လို့အခုမှဒါရှင်းနေတယ်လို့ပြောတာကြားပြီလားကြားတယ်ခုနကလေးကြားတယ်အပြင်းထွက်လာအောင်ကိုတောင်းပါမှာတကွာမဒီလောက်နဲ့တော့လုံးဝမကြေသေးဘူးဒီနေ့ဘွားတော့ sorry ပဲဟဲ့နစ်ပြန်အောင်မကြိမ့်မဲ့သေးဘူးတပည့်ခါရှင်မတော့နားလည်းမပြန်နေဘူးလားပြန်တော့ဒီနေ့ဘွားမကြေလို့ပြောနေမှလားเป็นไปได้น่ะนี่ไงไอ้เราจะหนีได้มาเนี่ยถูกต้องแล้วกว่าตะลุบผิดเสียไม่รู้หว่าอูกว่าตะนี้หมดตะนี้တော့조사มาบ่ไม่รู้แล้วกว่าฮะเราก็ต้องมาดูเลยมั้ยရှင်းပြတော့ပြီးတော့မင်းတော့အခန်းမပြောသေးတယ်ငါ့ရဲ့အဖိုးကမှားကောင်းပြီတက်တလိုက်ထက်တက်ဟိုစစ်ကုန်နေပြီအာမင်းရလဲกว่าတင်းတင်းကြကြပြောထားရတယ်အခန်းမှားရသလားအေးလေးသက်ပြောဘယ်ခန်းလဲအခန်းနဲ့ပြန်ပြောသူ့အစ်လေသူ့အစ်သူ့အစ်အေးသူ့အစ်အေးသူ့အစ်ဘာသူ့အစ်လဲတေးချပြန်စင်းစားပါဦးဟုတ်တယ်လေမင်းကရှင်းပြလေးရမလားဒီမှာနှခန်းရှိတယ်ဒီခန်းမဟုတ်ဒီခန်းနဲ့တက်လိုက်အဲ့ခန်းတက်လိုက်လေအဲ့နှွေးတို့ခန်းလေခင်ဗျပြောတော့ပြီးစုအေးဖိုက်မှန်နေတာအဖိုးကြီးလေအဲ့ဘက်ကဖိုက်လေသူ့ကိုဖိုက်လေခင်ဗျကျွန်တော်အစ်ကိုသွားသူ့အစ်ကိုသွားတာဗောသူ့ကဒီဘက်တက်တာလေသူ့အစ်ကိုသွားမှာခင်ဗျလည်းဟိုအဖိုးကြီးတက်တက်တိုးတာခင်ဗျတော့မလားအေးမင်းမလားဖားတော့မင်းမလားမင်းမလားဗာဒီဘက်ဘယ်ဘက်တက်မင်းမင်းတော့ဟိုကတော့အခုမှငင်းနေကြတယ်ခင်ဗျလည်းအခုမှนูนี่นี่ล่ะไฟอ๋อตู้ไฟมานี่ล่ะพูดอยู่ตัวปยัตนาแท้ๆก็บ่รู้เนี่ยอ่ะพูดอยู่เนี่ยบ่รู้เนี่ยฮะก็ไม่ดีเลยก็ฟีลลิ่งแน่บ่เฮ้ยนุ้ยบ่ผิดเลยญาผิดเลยครับเนี่ยบอกแล้วอะอตีอยู่อีตั้วเปียวนุ้ยกูคุ้นแล้วบ่ก็กูนุ้ยยัดฉิบไปแล้วบาญาเปียวใช่มั้ยคันๆไปแล้วแกถั่วแล้วแล้วอพูอีผิดนี่เหรออพูเนี่ยดอกก็ถั่วไปแล้วกูยีแล้วเป็ดก็ล่ะอ๋ออพูเนี่ยไม่บ่ผิดกูอ่ะไม่ก็หรอกไม่เป็นมีล่ะตู้กองวะเล่นน่ะแม้แหละนุ้ยเด้นุ้ยบ่าเด้ฮะถ้าโตเบบี้นี้ซะกองมาเลยอ่ะเบบี้นุ้ยขึ้นนี่มาบ่บ่ตั้วอีบ่นุ้ยกูมีบ่ไอ้จังกูอาคันมาแล้วมาตั้วลูกบ่โคไปเปลี่ยนตั้วโคเปลี่ยนตั้วแล้วนุ้ยเนี่ยบ่รู้มาชิ้นเปียวบ่ว่าอาคันก็อติ้นไปขณะนี้พ่นมาตะกาซวยแล้วไม่อยากอูทีนี้ก็บ่รู้ว่าไม่ปี่อูเด้ฮะตั้วบีบ่ยาวๆเมี้ยวอ่ะกั่นซูด่าเบกั่นเปียวด่าเมี้ยวเปียวด่าเออนอกอ่ะกั่นอ๋อไปเลี้ยงก่อนตีนั้นบ่ว่ากู้ตอกั่นกูเปียวเนี่ยอ๋อเมี้ยกั่นซูด่ายาโอเคอะไรขนาดท่าไล่อูเนาะขนาดท่าไล่อูโตดิกูหลุดผิดเนี่ยฉิมาบ่าเสร็จลงจักมั้ยเลยสิ้นซ่ามั้ยนี่อ่ะมันเลยอะไรล่ะโตดิมีตุยท่าโตเนี่ยมีสิ้นซ่าเนาะจีวันเนี่ยຫນလုံးมาดันยาดิอ้ายยานี่มันเลยเป็นจริงมีຫນလုံးซ่ากูຫນလုံးท่าโอ้คิดตาพ้าไล่มั้ยฮะบลูมาโดนไม่ท้าอูเนาะคิดตาพ้าไม่อยู่นี่โตดิโตดิสิ้นซ่าเนี่ยโตดิกูโตดิกูสิ้นซ่าสิ้นซ่าบ่าเนี่ยมาสิ้นซ่าโตดิเฮ้ก่อเฮ้ก่อเนี่ยว่าซินน่ะมาซื้อแล้วเบ้ถั่วตัวมึงถั่วตัวล่ะฮะจีก้องด้วยนีลันก้องตะคู่รอบอย่าเอาไอเดียตัวถูกเนาะอะดูๆซินน่ะดิ
အတူတူစဉ်းစားလို့ဖြစ်မလားအတူတူစဉ်းစားရင်မင်းတို့လည်းငါနဲ့ idea တွေတူနေမှာပေါ့ငါငါတက်တက်သွားစဉ်းစားတော့ပြောတာလည်းမှန်တာရောကွာငါဟမ်ဒါ idea တခုတက်တက်ဖြစ်ပါမှာပေါ့နော်ဒါတွေထက်ကုန်မှာပေါ့ကွာနော်အဲ့မင်းအမေဦးလေငါတို့သွားစဉ်းစားတော့မင်းအေးစိတ်ဒီမှာထိုင်နေလေစဉ်းစားလေထိုင်လို့ရမလားကွာမင်းတို့စဉ်းစားပြီးတဲ့အချိန်ထက်စဉ်းစားပြီး idea ရအောက်ကုန်မှာပေါ့တက်တော့စဉ်းစားဟာအေးအဲ့ဒါလည်းမှန်တာပဲငါတို့သွားစဉ်းစားတော့ဖေဖေဖေတော့စဉ်းစားမှလေဟာဒီချောင်းယူတိုင်းသွားရင်စဉ်းစားလို့ရတယ်ဒီထဲမှာအေးမင်းကရေထဲမှာစဉ်းစားတယ်ငါအုံးပြီးမှသွားစဉ်းစားလိုက်မယ်နော်သမီးဒီတကမောင်မျိုးတွေလာရင်တော့ပြပြလေးလေးဆက်ဆံပါသမီးရဲ့စိတ်ချပါကြော်လေးရဲ့နွေးလည်းသူ့ကိုစိတ်ဆိုးပြေပါပြီဒီတကသူ့လာလို့ရှင်ဖက်ပြတော့မြင်းစဲတော့အေးပေါ့လေအဲ့ဒီလိုပြပြလေးလေးဖြစ်သွားတော့လေကိုလေးတို့ကြားရလို့မှတ်သားတော့ပေါ့လေစကားတခုတော့ပြောရင်လားပြောပါရှင်ပြောပါရှင်တော့တငယ်ကျန်ပါမှလိုက်ဘာမှတော့မမှားလိုက်ပါဘူးကွာဟိုတိုင်းမဲ့နင်းညင်တဲ့တန်တရားတွေကိုဖြောက်ပလိုက်ပါတော့နော်ဘာမဟုတ်တဲ့ကိစ္စလေးနဲ့နင်းနဲ့မြောက်နဲ့ဝေးဝါမအောင်ငါတို့မမြင်ရလို့နော်ဒါကသူကရှုပ်ထားတဲ့လူကိုအချင်းအောင်သူရှင်းပြမှာပေါ့ဟုတ်ရှင်းပြလို့လာတာပဲဟိုနင်းကငါတို့ကလက်မှတ်မခံတာဟိုပြီးတော့ဒီကိစ္စဟာသူရှင်းပြစရာမလိုပါဘူးငါရှင်းပြလည်းရပါတယ်ဟာအမှန်တိုင်းပြောရရင်လေအဲ့ကောင်မလေးကပတင်ကငါကြီးသားဒီကောင်နဲ့ဘာမှမဆိုင်အဲ့ဒါညာရှင်အစရေအဲ့မျိုးပြောလိုက်လို့ရှင်ပြီးနေဥစ္စာငါတို့လာပြောလေလေနင်းတကားမခွင့်ပေးဘူးလေကဲအဲ့ဆိုလို့ရှင်လဲပြီးရောဟိုသူ့ပြောလိုက်အောင်နော်လာခဲ့အောင်လို့ဟာအခုလာအခုလာအခုသွားခေါ်လိုက်အခုသွားခေါ်လိုက်နှက်စအစရေအဲ့လိုပြောလို့ရှင်ပြီးရောနော်မေဟမ်ကိုရှိဘာဖြစ်လာလဲဟိုနေရကူလေကိုအခြေအနေဟိုအခြေအနေလေအခြေအနေမကောင်းလားမဟုတ်ပါဘူးဟိုဟိုအဲ့အခုဖြစ်ခဲ့တဲ့အခြေအနေအားလုံးဟာဟိုသူ့ကြောင့်မဟုတ်ငါကြောင့်လို့ဟိုအဲ့ငါရဲ့အပြစ်တွေကိုဟိုနှွေးကိုဝန်ခံဖို့ငါလာခဲ့တာပါဟာဘာလဲဘာလဲဟိုဟိုကန်းချင်မှာတွေ့တယ်လေဟိုအသားညိုညိုအရရှိနေတဲ့ကောင်မလေးကိုသိတယ်မလားသူ့နာမည်ကမတ်ညိုတဲ့ဟိုဥတို့ဥတို့ဘာလဲဥတို့လေဟောဥတို့သာရွာရွာအဲ့ဥတို့ရွာမတ်ညိုတဲ့သူကငါနဲ့ညှိနေတာကြားတော့ကြီးဟာဟုတ်တယ်အဲ့ဥတို့ရွာမှာလေမတ်ညိုနဲ့ငရှိငရှိနဲ့မတ်ညိုမသိရလို့မရှိဘူးဟုတ်အဲ့တော့မယုံဘူးဆိုရင်ဟာလူပြန်တဲ့ခါကျဥတို့ရွာဝင်လေးတည်ဟုတ်ငညမတ်ညိုနဲ့ငရှိနဲ့ကတမီသားလို့ပြောလိမ့်မယ်ဟာငရှိဟာမင်းရှိနေတဲ့အတော်ပဲမင်းရှိနေတော့တက်တည်တက်ကြရရတာပေါ့ကွာတက်တည်ရတာဟုတ်ပါပြီဘာနဲ့တက်ကြရပါတော့သူခေတ်ကဘာလျှောက်ပြောနေတာလဲဟာဟိုနေဟိုလေဟိုမျိုးဆွေပေါ်မှာတန်လျက်ရေမထားနဲ့တော့ဟုတ်တယ်ဟုတ်တယ်ဟိုဦးနေရလေဟိုနွေးထုတ်လိုက်တဲ့ကောင်မလေးသိလားအဲသူ့နာမည်ကခရီးတဲ့ဟာဟမ်ဘယ်လိုလုပ်မှာပြောထားတယ်လေခရီးလေမညူဘူးဟာမင်းရလေကွာသူ့ကားပေါ်စားတဲ့တော့သူ့နာမည်လေးရေးပြီးလေခရီးလေရွာမှာမညူလေဟောမညူလို့ပြောတာလားဟေးအော်မညူမညူဟိုဟိုငင်းနာမည်ကမညူတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲအဲ့ကောင်မလေးကလေဟိုတဲပြူကျွန်းမှနေတယ်ငါပြောတယ်တဲ့ကျွန်းကလူမလေးဘူးလေတဲ့ကျွန်းဒီပဲပိုကလာကျွန်းလို့ပြောလိုက်ဟာဟုတ်တယ်ပိုကလာကျွန်းမှနေတာဟုတ်ဟုတ်ဟုတ်ကျွန်းလူရဲ့ဟိုပြောရမှာရှစ်တော့ရှက်ပါလေအဲ့ဒီကောင်မလေးကလေတို့လေနေလားနားလိုက်တာဟာတဲ့ကျွန်းဝေစုဘယ်နိုးတွဲရမလဲအေးရေစိုးစိုးနေတာဟုတ်တယ်ဟိုလေအဲ့ဒီကောင်မလေးကဒွန်းတယ်လေချင်းနေကြတာကြားပြီဘာပြောလဲဟိုဟိုတော့ဝဲမတူပါနဲ့ဟိုသူ့ကုသူကလည်းသူပါဟဲ့ကောင်သူကလည်းရီးစားလို့ပြောထားပြီးသားမညိုလည်းငါရီးစားလို့ပြောထားပြီးသားဆောင်းပြီးပြီသူသူနဲ့လည်းဟိုရီးစားဟုတ်တယ်ဆရာစလုံးနဲ့ရီးစားပါဟုတ်လားဟုတ်ပါတယ်ဟိုတယောက်ကပြောတော့သူနဲ့လည်းရီးစားတဲ့အဲ့တော့တော်ကြာတော့ကြာရီးစားဟောစလုံးကစလုံးနဲ့ရီးစားပါဟုတ်လားဟုတ်တယ်ဟာစလုံးရှင်ဟိုတယောက်နဲ့မှရီးစားပါဟုတ်တယ်ဟိုတယောက်စလုံးနဲ့ရီးစားပါဟုတ်တယ်ဟိုတိုင်းကယုံညာလေးသွားရှင်တော်မြတ်မမြင်ချင်ဘူးသွားဟိုကောင်မလေးသွားပါဟဲ့တော့တော့ရှင်တို့ကျမရှင်းနေအခုချက်သားလို့ပြောနေ။သွားတော့သွားဆိုတော့ရှင်တို့မိတာမမြင်ချင်ဘူးလား။မမြင်ချင်မမြင်ချင်သွားပါမယ်။သွားမလား။ဟာ။ကြည့်ကြ။သွားတာမသွားဘူး။ဟာ။မင်းတို့လို့တယ်မလား။ဟုတ်မင်းတို့လို့တယ်မလား။ဟုတ်ပါဘူး။ဘယ်ကဟောမှာလဲ။ဘာနဲ့ချက်ပြောနေတာလို့။ဟမ်။က
ပေါ်ပြုတ်ကြလာလေအဲ့ဟမ်ရအောင်မေဘောအလုံးလိုက်ကြမှာပေါ့ဒီတော့အချမ်းလိုက်ကြမလားမပြစ်နိုင်ဘူးလုံးပြီးတော့အချမ်းကြလာတာလေမပြစ်နိုင်ဘူးဘွာမပြစ်နိုင်ပါဘူးเนาะမပြစ်နိုင်ဘူးလိုင်းလိုင်းလေးလိုင်းကြည့်တော့ငုံတန်းရှိတယ်မလားငုံတန်းနဲ့မျောပြီးတော့ပြုတ်ကြတာဘုံဆိုဟာဟာဟဲ့လိုင်းပုတ်တာဒီကြည့်ကြောကုန်းလာမှန်တယ်ဒီရောက်လာမလားဒီအုံးကမပြစ်နိုင်ဘူးမပြစ်နိုင်ဘူ
မင်းတို့လည်းအထူးဟွန်းကန်ချီပြပြလို့ကွာခေါင်းမိုင်ပွားချင်းပြီးတယ်ပရီတကိုပရီတကိုရောက်ရောက်ရောက်ဟာဟာဒီမှာအစင်ပြေတော့အစင်ပြေစစ်ဟောဟောဒီလိုလားဒီမှာထိုက်ကန်ထိုက်ပါလေပါလေရောက်ဒီမှာမင်းနဲ့နွေးနွေးနဲ့ပြန်အစင်ပြေတော့ကြီးအဲ့ဒါငါအိုက်ဒီယာငါလုပ်တာငါလုပ်တာဘာပြောခဲ့လို့လဲဒီမှာဘလို့ပြောပြောလေမင်းနဲ့နွေနွေနဲ့အစဉ်ပြေသွားပြီမင်းကိုတာခဲ့ပါတော့တဲ့ငါရှင်းမလိုက်ပြီငါရှင်းမလိုက်ပြီတေးကြလို့လားတေးကြတယ်ဒီမှာဒီတိုင်းတော့မရဘူးနော်ညနေတိုင်းငါ့ကိုပြီးရပြီးရဘာဖြစ်လဲဘာဖြစ်လဲမင်းခေါကောင်လေးခါကိုကောက်လာတာကွာဦးသေးကနာတင်ရမလို့တင်ရမလို့ဘယ်ဘယ်ဘယ်ဟုတ်ပြီဘလို့မလာတဲ့ဘလို့မလာခေါကောင်လေးခေါကောင်လေးပရိဒမကွာငါတို့ကနာပြောင်းသွားခေါကောင်လေးအဲ့ဘေးကဘာဖြစ်လဲဦးသေးမှန်သွားတာဦးသေးဘလို့ဖြစ်ဦးသေးခင်ဗျားကဘာတွေလဲဘာဘယ်လိုရောက်ကုန်တာလဲဒီလိုငွင်းတွေကငါတို့စိတ်ဆိုးပြီးအဲ့ဦးကုန်ကထုလိုက်တာအဲ့တော့ရှောင်ပြီးတော့အဲ့ကောင်ကြောက်သွားမှန်ကောက်ကောက်လို့လေငွင်းတွေကခင်ဗျားတို့စိတ်ဆိုးပြီးဦးသေးတဲ့ဘာဖြစ်လို့ခင်ဗျားတို့ဒီဦးဒုက္ခပဲမင်းလေမညုံနဲ့မရှိနဲ့ရည်စားတော့ငါပြောလိုက်တယ်လေဘယ်မညုံလဲငါအိုက်ဒီယာလေဥရောလေဟမ်ဥရောဥရောဥရောအေးလေဥရောမညုံအေးလေဘယ်မညုံလဲကွာမရှိရဘူးတို့အော်မရှိလားမရှိရငါကွာဟုတ်လေမင်းတို့ကငါမရှိဘူးမရှိနဲ့မညုံနဲ့မင်းဘယ်တော့သွားကြိုက်တာလဲဥရောသွားပြီးတော့ဥရောတက်ကုန်တာလေဒီကွာခုနကပြောလေဥညုံကမတ်တူဆိုတာပါလေဥညုံရဲ့သမီးမတ်တူအားရဘာလို့ပြောလဲဥရောကဂျွာကမညုံနဲ့ငါနဲ့သမီးသားလူညုံတက်မရှိနဲ့ဥမညုံနဲ့ဘာမှလဲမညုံသွားဘူးလေငါရှင်းပြမယ်ငါရှင်းပြမယ်မညုံဆိုတာခရေခရေအာဖုကလာကျူမဖုကလာကျူမကျူမအဲ့ဒါကဒီကနေ့အဲ့ဒီအမှုတူအောင်ဆိုပြီးအဲ့ဒီခေရီကငါရည်စားလို့ငါကပြောတယ်ဗျာအဲ့ဒါဆိုငါမထင်တော့ဘူးတော်တော်လေးကဒီကောင်းပြီငါလည်းအဲ့ဒီခေရီကိုလေငါရည်စားလို့ပတင်ရလို့ပြောခဲ့ရကွာတော်တော်အဲ့လိုအဲ့ဒီကတူလို့ပေါလို့ရတာပေါလို့ရတာဒီမောင်းကွာဟဲ့မင်းကလည်းသူရည်စားသူရည်သူရည်သူရည်ဟာပြောခဲ့လေကောင်းမင်းนูเนี่ยบลูรู้ยုံတော့มาแล้วกว่าแม้จะต้องมารอยีซ่าเพชรนี่มาတော့ဟုတ်ပါပြီဟုတ်ပါပြီไอเดียตูเนี่ยดิไอเดียอะตะเนี่ยดิไอเดียตะมาแม้จะต้องมารอยีซ่าซูนูเนี่ยบลูรู้ยုံมาแล้วพี่รออกูปู่ซูบิอกูอะเล่งปอบิพี่รออกูมามาบาระกว่าอะงาเนี่ยไม่ใช่บ้าใส่ลูกเลยเมี้ยวฮ่าบ้าใส่ลูกกูอะกูตีเนี่ยตั้วบิสิ้นซ่าล่ะดิใส่ชื่อสิ้นซ่าใส่บ่อูเมี้ยวกูตะละกว่ามากอลุตูตูสิ้นซ่าบ่งาดาบ่แม่งาดาบ่งาดาหี่ไหลอะลุไม่ผิดดอกอะละตูกงมาโอ้ยအခုရတယ်လဲစလာကူတာအခုတောက်တယ်လဲစလာကူတာအခုဘာလဲစနာမှာအကုန်တူရတာနော်တော်ပြီကွာညငါပြောရမယ်ဒီမှာငါတယောက်တည်းသွားခွဲပြီးစဉ်းစားပြီးငါအိုက်ဒီယာနဲ့မင်းနှွေးနှွေးကိုသွားရှင်းပြလိုက်တာအားလုံးအဆင်ပြေသွားပြီမင်းတို့ကဘာသွားရှုပ်လာလဲမင်းတို့ကဘာလို့ကြီးစားရပါလဲရှောက်သွားတာအိုက်ဒီယာနဲ့အိုက်ဒီယာအိုက်ဒီယာဟာကတော်တော်တော်ဟောငါကူကမယုံရတာအခုတော့ပူဆိုးပြီထင်တယ်ကွာမင်းတို့လှုပ်တာကွာအားကုန်ပြီတော့မှားပါရဲ့ပြောပါလေစိတ်မြင့်စမ်းပါလေကွာဟိုမင်းတို့ညကွာတိတ်ကြည့်ကြတဲ့ကျင့်နေမလို့ဘူးလားအဲ့တော့မင်းကသူ့ကိုချောင်းလိုက်ရင်သူကပြောတော်တော့တော်ပါတော့ဥတူကမညိုယောက်ျားရဲ့နော်ဟိုကကျင်စုံမေးတော့မရဘူးအားကုန်ပြီပုံဆိုးတယ်စကရုံချင်းချောင်းချင်းနေတာအခုတော့ယုံသက်သက်ချောင်းသက်သက်ဖြစ်ပြီနော်ဝေးချင်တယ်ငါသွားလေးလာငါရုပ်ဖြစ်ပြီကောမဟမ်ဘယ်လိုရုပ်ဖြစ်မင်းမင်းဘယ်လိုရုပ်ဖြစ်မှာဥတူဆောင်မှာပေါ့ကွာဟောအဲ့ဒါရုပ်ဖြစ်တာဟာဒီကောင်ကတော့တော်လာပဲ။မြောင်ရွတ်ပြတာဝဲ ရှင်ဘာလာလောက်တာလဲ။ဟိုဘက်တော့ဟုတ်တယ်။ပါမီလေဒီဘက်ပြန်လာတာဟွေ
ya le kwa. Oh. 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 Ne tong a taung man dilo ba le kwa. Ko taung man ma le. Shin bhai piao mi lo le. Nu ya ko pyet bi lo pyo lai do. Ko a wan ne pellet de phie bi. Tengue yin ni ne saip bi le piao so bi. Hoi chong da kan yi ko yi thwet la ga. Eh. Ai la wa shin me yo ba. No. Shin jin ma pyo lo mu se twa me so ba phit lo chong da yauk ke le.တငယ်ချင်းတွေကပြောတယ်လေချောင်းသာကမ်းကြီးကနှိုင်းလူကြီးရတာမင်းရဲ့အလွမ်းနေခံစားချက်တွေကိုပြေစေပါဆိုလို့ကိုကချောင်းသာကမ်းကြီးကိုခီးထွက်လာတာပါကွာကိုခီးထွက်လာတော့လေအဲ့မှာဟိုလမ်းမှာဟိုလေလေးတစ်ဖက်ကကိုရူကားကိုတားတာတွေ့လိုက်တော့အဲ့လေမရှင်းတော့ခေါ်တင်လာရောပေါ့ဟိုခေါ်တင်လို့မရဘူးဟိုအဲ့လက်ကမျိုးဝင်ကြီးတောင်းတာအဲ့ဒါကော်မျိုးဝင်ကြီးပတ်စံပီးပြီးဆင်မောင်းလာတော့နောက်လေလေးတစ်ဖက်ထပ်တွေ့တာအဲ့ဒါလည်းမျိုးဝင်ကြီးပဲလားမဟုတ်ဘူးဟိုအဲ့ဒါဟိုနွေးတွေ့ရတဲ့ကောင်မလေးဟိုသူ့ကြောင့်ပြောပြအောင်မယ်သူကလေအရန်ကိုတနာဖို့ကောင်းတာသူကစကားလည်းမပြောတတ်ဘူးဟိုစာလေးနဲ့ရေးပေးတာအဲ့စာလေးနဲ့ရေးပြီးကိုကတနာလို့ဆိုပြီးသူ့ကိုကားပေါ်ခေါ်တင်လာခဲ့တာဟိုဒီစမ်းမအောင်ရှက်တငယ်ချင်း3ယောက်ကပြောတော့အဲ့ဒီကောင်မလေးကသူ့ရဲ့ရီးစာတဲ့ဟုတ်လားအမဟုတ်ဘူးဟာဒီကောင်နေအဲ့ဟာဟိုရှောက်ပြောတာသူ့ရီးစာမဟုတ်ဘူးသူ့ရီးစာမဟုတ်ဘူးဒါဆိုလို့ရှင်ရှင့်ရီးစာပေါ့ဟာဟိုသူ့နဲ့ရီးစာမဟုတ်ဘူးဟိုကိုနဲ့လည်းရီးစာမဟုတ်ဘူးလေဟိုအမကိုနဲ့မဟုတ်ရှင်မဲကြံတာပဲဟုတ်ကိုနဲ့ကြံတဲ့ကိုတို့အတင်းတော့မဆွဆွဲပါနဲ့ကွာကိုပြောပြမယ်အမတို့သူတို့ကလေဟိုသူတို့ကသူတို့သဘောနဲ့သူတို့ဟိုရိုးရိုးသားသားဟိုနှွေးလာပြီးရှင်းပြတာသူတို့ကအရန်ယူသားလုံးတော့သူတို့ပြောတဲ့စကားတွေကအယူသားလို့မယူသားဖြစ်ဖြစ်ပါဘူး။ကိုကရှင်းရှင်းတို့ရေရွတ်သားသားနဲ့ပြောပါလား။အဲ့ဒီတိုင်းပြောပါလား။ဘာဖြစ်လို့လိုလားလိမ့်လဲ။ယူသားတယ်။အဲ့ယူသားတာကိုပြောတာသူတို့ကယူသားလို့မယူမသားဖြစ်တော့လို့ကိုကယူသားသား။တော်ပြီတော်ပြီ။ဘာမှမပြောနဲ့မကြားချင်တော့ဘူး။ကိုရှင်းကျွန်မပြောထားပြီးသားနော်။ဒီနေ့ရှင်းကျွန်မလုံးဝစိတ်ဆိုးမပြေသေးဘူးလို့။အဲ့ဒါရှင်းကျွန်မဘာမှထားပြပြောနဲ့သွား။လွေ့လွေ့ရှင်းကျွန်မမစွဲလားနဲ့လေ။မစွဲဘူးလေ။ဘာဆွဲလို့လဲ။မရှင်းစွဲတာကျွန်မသွားလို့မရ။ဟာဟုတ်ဘူး။မတန်တဲ့ညနဲ့စတဲ့ညနဲ့ရှင်ရှင်ရှင်မချင်းရရရှင်မလောက်ကနေကနေရောက်ပါလို့ပြောရရဒီမှာပြောတော့ပြောတော့ပြောတော့အစားလေးနဲ့ကြည့်နေလားမလောက်ခဲ့လေတော်ပြီရပြီရပြီခရဲခရဲအောင်းနေလေအောင်းနေလေနေနေရရမြန်ရအောင်ပြောခဲ့တော့ရရမယ်ရရမယ်တော်ပြီမလောက်ခဲ့တော့ရရမြန်ရအောင်မလောက်ခဲ့တော့ရှိတ်လိုက်တာလေညီမလေးကိုနှောက်ရှက်လို့ရိုက်တာရိုက်တာဘာလို့ရိုက်တာလဲခင်ဗျာညီမလေးနှောက်ရှက်လို့ရိုက်တာဘာလို့ရှက်ဒီမှာသမိန်နဲ့တန်နေညီလိုဖြုတ်ပေးနေတာခင်ဗျာဘာမှမဆိုင်ဘူးဗျာစိုက်တိုင်းမဆိုင်တိုင်းရိုက်တယ်ကွာဘင်းတို့အုပ်စုဟိုဘက်မှာတွေကကြည့်လို့မရလို့ရိုက်တာဟောရှက်ကြည့်လို့မရလို့ရိုက်တယ်ဟုတ်တယ်အိတ်ကြောက်လေးပေးပါညာညီမလေးကဲရှုပ်လေကျွန်မရိုက်တယ်ကောင်းတယ်ကောင်းတယ်ကောင်းတယ်ကျောင်းဘာလို့ရိုက်တာလဲကြည့်လို့မရလို့ရိုက်တာရိုက်တာကြည့်လို့မရလို့ရိုက်တာခင်ဗျာကိုတော့ကိုတော်လေးကွာတော့ကွာလို့ပရီဒီကိုပရီဒီကိုကိုကြည့်တော့ဘာလို့ဟမ်ရှင်လည်းကျမလည်းမခေါ်啊ဟမ်လူရလဲကွာအဲ့လေမေးထားနေတာမဟုတ်ဘူးနာလေးတော့ခုနကခဏလေးတက်တာသွားဒီရင်းကိုနော်နော်ကော်မလေးကတင်းတင်းလေးကော်မလေးကလေးဟုတ်လားငဲတာငဲတာငဲတာအတိုက်ငယ်လားပြောတာဟိုလူရအကြီးငါဟူကပြောင်းလို့အဲ့ဒါဒေဝီလေးရဲ့ဆိုကော်မလေးကဟင်းနဲ့ဟူကလည်းစီလေးရဲ့ဟင်းနဲ့ဘူကြီးရောလေးအဲ့ဒီပါလေတာတကာကြမှာလက်တွေ့ကဘူကြီးနေပဲရုပ်ပြက်လာတာရုပ်ပြက်လာတာရုပ်ပြက်တာလူများသွားနေလေငါတို့လာမနေနဲ့ရုပ်ပြက်တာတော့ညီမကြည့်ပါဦးရုပ်ပြက်တာမဟုတ်ဘူးကွာငါအရိုက်ခံလိုက်ရတာဟာအချိန်ခံရတယ်ဘူးဘူးတို့ရတယ်ဘူးတို့ရတယ်ဟောဟောအဲ့လိုအဲ့လိုအဲ့လိုကဘယ်ကောင်လဲဘယ်ကောင်လဲဗလာသမီးဗလာသမီးပတိသမားဟောရာပတိသမားအချုပ်ကိုရိုက်ထည့်လိုက်တာဗျာဟာသိခံရတယ်ဒီလိုက်ခံပြီးပြန်လာတာလားညနေကောင်ပဲဟုတ်ပြီပြန်ရိုက်ထည့်လိုက်တယ်ဟာမင်းစိုက်ကောင်ငါသိတယ်ငါသိတယ်ဒါပေမဲ့ကျုပ်ရိုက်တာမဟုတ်ဘူးဗျာဟင်နူးနူးရရိုက်လိုက်တာဟာနူးနူးတို့တို့ဗျာချက်ကနူးနူးသွားပြီးစကားပြောနေတဲ့အချိန်မှာလေနူးနူးကလက်မခံအောင်ငါကအတင်းညင်းပြီးတော့တော်တော်ရှင်မြန်တော့ဆိုပြီးဆင်းလဲတဲ့အချိန်မှာဟိုသူခမိန်ကသူထမိန်သူထမိန်သူခမိန်ကတန်နေညိနေတာအဲ့တော့ငါပေါ်ကြီးဖြုတ်ပြီးတော့
ตั้วหนีไปแล้วงาตุนุ่ยๆโหเนี่ยโหบแลโหบแลอ๋อบแลก็มีเนี่ยตั้วไตเลยบ่บแลกอ่ะบแลกอ่ะลงได้ทีนี้บแลกอ่ะลงนี่งาดุ๊กเนี่ยใช้ได้ไล่ดาฮ่างาดุ๊กเนี่ยใช้ได้แล้วเนี่ยนุ่ยๆดอดได้ทีนี้ไอ้ดุ๊กกูอยู่นี่ไอ้บรีดมาเปลี่ยนไปใช้ได้ไล่ดาเอาดิก้องดิแม่หนุ่ยอ่ะไอ้บรีดมาดุ๊กเนี่ยย้ายทั้งไล่ดิเอ้ยอ๋อไอ้สออกูซิ้นเปียบิบ่ดุ๊กเนี่ยดุ๊กเนี่ยไล่ดาบลูซิ้นเปียมาแล้วแม่หนุ่ยอ่ะตุ๊ชิดตูตูเนี่ยดุ๊กเนี่ยย้ายไล่ได้เฉยมาตุ๊ใส่จะมาไม่คันจีใส่เลยผิดพี่ตัวไอ้ตะแฟหลูดุ๊กเนี่ยเปียย้ายไล่ดาเลยย้ายอ่ะซิ้นเปียดาบ่อ๋อจริงๆเออไม่เข้าไม่เข้ามูล่ะดุ๊กเนี่ยย้ายดาซิ้นเปียดาเอ้ยซิ้นเปียดาขึ้นไหนนี่ตูอ่ะยินเนี่ยคันซาจะมาคันไหนเนาะแกหาตูตูไปเอาที่บ้าเหรออ๋อกูบอกมาแม่หนุ่ยตายแล้วเนี่ยไม่กงเลยอูเลยไอ้ห่าเปียดาเลยเปียขึ้นไหนนี่ขึ้นไหนนี่อ่ะไม่เข้ามูล่ะเข้าดิไอ้หนุ่ยชิ้นชิ้นเลยกว่าญาติจ๋าโหลสิหนุ่ยๆรู้ซ้อมชิ้นตั้วกีตาร์นี่เนี่ยตั้วช่อไล่บ่กวยติงกวยติงเข้าดิเฮ้ยชินเลยพี่เด้มิ้วเปียๆชินเลยพี่เด้ห่มเด้มิ้วขนาดไล่แก่บ่าเด้เมียนุบ่าวว่าท่าๆมามิ้วกูต้องไปอสิตีนเอาโฟก้องมาเด้เฮ้ยขอตั้วชินเลยบ่ก้องมาเด้โฟก้องตีจ๋าเนาะตีจ๋าอะสิอะสุอะกูตั้วมาอะท่าๆเฮ้ยมิ้นล่ะใช่ยาเอาไปเลย
不要不要不要！我嘞，现在过来一趟，多少的，没得过来，也看嘞，过来也看嘞，爸妈妈别不，不理你过嘞，不理你过嘞。啥子用啊？太忙了嘛嘞？你有没有过来？忙了，不知道多少，下面。下一道了呀？下面嘛，给他递个多少？多少？来，留一块嘛，走。啥子用啊？ 过来，去养老嘛，就看旁边养老咯。平时你干嘛过来？过来，过来买点点啤酒，什么啤酒啊？那些，我需要买点啊。嗯，那个啤酒挺好，那啤酒在哪里？买没有？你过来给我先买点，刚买完了过。好，还有时间哦，过来刚刚洗澡。 我都不都没心白了，俺老皮到现在还是没买出来的土地，咱们过年没表现，你给这便宜的房子，给不如新买的房子，我讲嘛，哎，别熬没得米做，土地来，就是呗。老太婆，要啊，过段时间到你，你来盘，买点石油，你过来搞什么来着？ 你给娃说，把他晓得嘛，没得用。哎，不聊了不？呀，地地搞老么不晓得么咯？我问他呀，你问他问他呗。不他不晓得。这边那边都没人嘛，不晓得么？那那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 那
ไม่ใช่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 ไ
เดี๋ยวพ่อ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 พ
ဲကွာတော်ပြီဒီမှာဦးခရီးနဲ့လူအရင်အဆင်ပြေနေရပြီဟုတ်ကဲ့မင်းတို့တွေ့သွားမှပြဿနာထက်တဲ့ဦးမယ်လာတို့ဆောင်းနေခရီးပြန်ဆောင်မလားလာလာလာတို့တို့တို့ရောจะเปียนี่มาเลยပြောလို့လေဘာလို့ပြန်มาလဲ तू อ่ะဟာလေခင်းနဲ့အကူနဲ့ချစ်သူတွေဘာလို့ပြောလိုက်တာအကူရဲ့ဟမ်ဟာလည်းသဘောပေါက်ပြီးရဲ့ तू ပြန်တော့မယ်တဲ့နင်းနဲ့ငါချစ်သူတွေလို့သွားပြလိုက်တာအဲ့ပြန်ပြီဗောအဲ့ပြန်ပြီဗောဘာလို့ပြောရတာလဲကွာဟုတ်မဟုတ်တာဘာလို့သွားပြောရတာလဲဟမ်မဟုတ်ဘူးကိုရဲ့ဟိုအမမေတော့ကလေကိုခင်းကဟိုအမနိုင်ပြောသေးတယ်ဟာပြောတယ်ကိုနဲ့အကူနဲ့ခင်းနဲ့ဟိုတူတူလာလာလို့မဟုတ်ဘူးဘာမှလည်းမဆိုင်ဘူးအဲ့အဲ့အဲ့ပြောပါလားဘာလို့ချစ်သူတွေပြောရလဲကိုရဲ့အမှန်တမ်းပြောချစ်သူတွေလည်းလုံးဝမဟုတ်ပါဘူးလို့ပြောတယ်ကိုဟုတ်တယ်ဒီနေ့မှလည်းပြောတယ်ဒီနေ့မှမှလည်းအဲ့လေအမကလေခင်းမျက်နှာကိုစစ်စစ်ကြည့်ပြီးတော့လေလူညိုတို့နင်မသိနဲ့နင်မသိနဲ့လို့ပြောတယ်အဲ့တော့ခင်းကလည်းမဟုတ်ဘူးမဟုတ်ပါဘူးအမရဲ့လို့ပြောသေးတယ်ဒါပေမဲ့မရဘူးနင်နင်လိန်တာနင်လိန်တာလို့ပြောတယ်အဲ့နောက်ဆုံးတော့ဟိုအမကလေခင်းနဲ့အကိုနဲ့ချစ်သူမဟုတ်ပါဘူးလို့ပြောတာမကြိုက်ဘူးထင်တယ်အဲ့နဲ့အမကြိုက်လိုက်ပြောလိုက်တာအကိုရဲ့အမကသိနေတော့ကိုရဲ့အကိုဘာသိလို့လဲသွားပါပြီအဲ့ဒါနောက်ကြမဟုတ်ဘူးကွာမင်းတို့လည်းဘယ်လိုလုပ်ရှင်းပါဒီကိစ္စကိုနောက်ကြမဟုတ်တာအေးဟုတ်သားပဲအစီအပြေပဲတယ်မလားဒီမှာဆောက်ကြရအောင်ဟုတ်ပါပြီ။ဒါစင်ပြေလား။ဒါစင်ပြေလား။ဘာဖြစ်လို့သူယူကြလို့သွားပြောရလဲ။ဒီဘက်စကားကြီးပါဝင်ပြီ။ဒါကဘာလို့လဲ။ဆောက်ကြရအောင်။ဘာလို့လဲ။ဟာ။ဒီအချင်းကြီးတာအတကားလေ။ဟာ။ဘာနေလဲ။သူကသူလိုက်ပဲနောက်ကနေကြပြီးတော့ခုကြမနိုင်ဘူးပြောတယ်။ဘာဖြစ်လို့မဟုတ်လဲ။ဆောက်ကြရအောင်။ဘုနာငါတို့ဒီစားတမျိုး။ဒီပြောခဲ့တာတမျိုး။ဘာလို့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 ။လိုက်ကျင်းနေတယ်။ဒါပေမဲ့ဘာမှလာမြောနေတာလဲ။ကြောက်တာပဲ။ကြောက်နေတယ်။တော်ပြီ။သွား။သွား။ဒီလောက်တော့အရင်မတော်တော့။ဖြစ်နေတာရောတော့မလာလို့ပြန်လာတယ်။ဩခလေးရယ်ဘာဖြစ်လို့အဲ့လိုသွားပြောလိုက်ရတာတို့ဒီအစင်နာနဲ့သွားပြောတာကောအော်လာပြောဟုတ်တယ်စင်နာနဲ့တော့အဦးကြီးစဉ်းစားကြည့်တခြားလူသားအဲ့လိုပြောပေးမလားမပြောပဲမပြောဘုကောင်းလို့သာပြောရတယ်ပြည့်ပြည့်ဘုကောင်းလို့ပြောပြည့်ရယ်ဒီအစင်နာနဲ့ပြောစဉ်းစားတော့တော့ဘယ်လဲတဲ့ဘူရောခေစေတနာဝေဒနာဖြစ်ပြီဘာတည်းရဲ့ဟာဝေဒနာဖြစ်တာဗောဟုတ်ပါဟုတ်လားဟုတ်ပါရဲ့အသာလုံးမရဘူးခေသာလုံးမရပါဘူးခေဒီလောက်ပဲငါမနေချင်တော့ခေတာကိုကူတတ်သေးရောမယ်တတ်သေးရောမယ်ဟုတ်ပါလားဟုတ်တယ်ဟုတ်တယ်အဲ့တော့ခေဟိုနားတည်းလိုက်ပို့မယ်နော်ဟုတ်လေဟုတ်အဲ့လိုတတ်သေးလို့မရဘူးကိုကူတတ်သေးရင်းနဲ့အဖန်ကားရငါကဘာခံစားရလဲမသိတော့ဘူးငိုရောငိုခလေးအဲ့လိုထိုင်ပြနေနဲ့ခင်ကြောက်ဆောင်လေးစူးမယ်လားဘာခုန်လေးယူလာလားဒီမှာလားအာဒီတော့လေ
ဒီမလေးဟိုနေပူကြီးတော့ဘာလုပ်လဲဘာလောက်မလဲစိတ်ဆိုးတာမမြင်ဘူးလားဟာဟိုစိတ်ဆိုးတာလဲနေပူကြီးတော့အထဲသွားအောင်နော်မထီးဆောင်တာမတွေ့ဘူးလားလုံးခလာလုံးခလာနေမပူဘူးဘာလို့စိတ်ဆိုးတာလဲဘာလို့စိတ်ဆိုးမှာလဲကိုယ့်ကိုမသိဘူးလားကိုယ့်လှထားကိုမသိဘူးလားပြောကိုယ့်လှထားလားဟာဟုတ်တယ်ဟုတ်တယ်အာပြင်းပြင်းဟိုစိတ်ပါပါလို့ဟုတ်တယ်ဒီကောင်နေမတရားဘူးဒီကောင်နေမတရားကိုသိတယ်ဒီကောင်နေလို့တော့မဟုတ်ဘူးဟိုအညီမလေးကမှန်တယ်နော်ခရီးကမှန်တယ်ဒီကောင်လေးကတော်တော်ဒေါသပြဖို့ကောင်လေးနော်လကားလူလေးအမကြီးကမစားနာဘူးဒီကသူတို့ရိုးရိုးသားသားအာကုန်မိရဲ့ဟာကိုမုံမောကောင်လေးဟုတ်လေဟာမလို့ကလေးမလို့ကလေးဘာကိုကိုမပေါဘူးဒီကောင်လေးမကောင်းလားကိုသိတယ်ဒီကောင်လေးမကောင်းလားဟိုဒီကောင်လေးတောင်းဖို့ကိုကအပေါင်းသိမလို့ချင်တာနော်ငါ့ညီမလေးကရိုးရိုးသားသားလေးခရီးလေးကနော်အတူတူပဲအတူတူပဲဘာမှလာပြောမနေကိုငါလုံးလက်ပါတယ်ဟဲ့ကိုငါလုံးလည်းပါတယ်ဟုတ်တယ်ဒီကောင်လည်းပါတယ်ဒီကောင်လည်းပါတယ်ဟမ်ဟာကိုငါလုံးကကိုလေးအဲ့လေရှော့မပြောင်းနေတယ်ဘာလာကြောင်းနေလဲတော်တော်တော်မဟုတ်ပါဘူးကိုမပါပါဘူးဟာလာလာအထဲတော့မနော်မတော်မတော်ဒီနေ့ပဲဒီကနေ့ပြန်တော့မယ်ဟာလေမလုပ်ပါနဲ့ဒီနောက်ထိကိုညီတာကိုကျေးဇူးတင်တယ်လို့ပြောလိုက်သွားပြောလိုက်သွားကိုကိုဟုတ်လားဘာလို့ကျေးဇူးတင်ရမလဲတော်မပြောင်းနေဘူးဘာမှကျေးဇူးမတင်တော့ဘူးဟောအဲ့တော့မတော်မနော်ညီမလေးနော်သွားแค่อยู่แค่เล็กๆเนี่ยเนบูเท่มากว่าที่เนี่ยอาชีพเท่มาตั้วถ่ายนี่บาล่ะโอ้ที่อ่ะเนบูเท่มาเนี่ยจ้ะรอช่วยตะนิดที่กัดเนี่ยดิเนี่ยจ้ะเนาะอ๋อที่กูที่พี่ก้าม้องตีนเนี่ยทีเนี่ยตองนี่มาก้าม้องเนี่ยดันไห้ดิไอ้คลีเนาะอ๋อทีซ้องไม่เอามั้ยอมลีทีซ้องไม่มาบ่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 ฮะอ๋อดิอ่ะบ้านนี่เนี่ยมาดิกระโดดไม่ต้องเนี่ยไม่ตีละชินจ้องไม่ရှိဘူးคลีอ่ะว้าวๆๆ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 ๆ
ဟိုကောစုတော့ဩကလေးကစိတ်ကောက်တယ်ဘောဟုတ်လားအဘဘာအဘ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 လူများအားမနေတာဒီမှာဒီမှာဟိုမှာကလေးရဲ့ကလေးစိတ်ကောင်းနေမှာလာချော့တာပါဟာစိတ်မကောင်းဘူးကောသွားတော့ဟုတ်သွားမယ်နော်သွားဒီမှာမနေတော့ပြန်တော့မှာဟုတ်ပြီဟာဒီဘက်ကဲဒီတော့မယူရလားမသူသိကြတာအဘအဘမေးပါတော့အဘအဘမနေဘူးဘာဘာဘာအဟဲအမဟိုတော့လည်းဘာဖြစ်လာလဲဒီမှာလေးရဲ့သူတို့ကလေအမကသူကညီမလာရှင်းပြတာမှားနေလို့တဲ့သူတို့ကညီမလာငိုနေတာဟိုညီမလေးကပြောတော့ဟွာညောင်နေညီမလေးနဲ့ချစ်သူတယ်သူလို့ဖြစ်တာလေဗျာ။ခင်ဗျားတို့သွားတကယ်ကြီးမြောက်ကိုတကယ်ရက်ဆက်တော့မှလား။ဟောကောင်မ
ကလည်းသူ့ ਈ စားပါလို့ဝန်ခံနေပြီပဲအဲ့တော့နွေကနေပေးနေရမှာလားဟာမဟုတ်ဘူးဟုတ်ပါဘူးဟာဒီမှာဒီမှာဟိုငါတို့တကယ်ချင်းတော့နေအဲ့လိုအစိမ့်ပြကြီးဖြတ်မသွားပါနဲ့ဟာငါတောင်းပါမှာလေအေးဟာဟုတ်ပါတယ်ဒီလိုရှိပါလေဟိုနွေကလေဟိုမျိုးဆိုရင်မချစ်တော်ဘူးဆိုရင်တော့ဒီလောက်ตาရလှပတဲ့ကမ်းကြီးပါဟဲ့အေးဟာမျိုးဆိုရင်လည်းတပတ်ဆေးလောက်တော့ဒီပြီးတင်ပါလေဟဲ့ဘာပြောလဲဘာပြောလဲနင်တို့တကယ်ချင်းတော့အချိန်မကောင်းတဲ့လူမျိုးနဲ့ငါတို့မှာပေးမယ်ခိုင်းပါဘူးဟိုကျွန်တော်ခဏတော့ကျွန်တော်ခဏတော့လည်းမရဘူးဟိုဒီလိုပါဟိုကျွန်တော်ဘယ်လိုခေါ်မလဲပေါ့နော်အတော်လို့ခေါ်လိုက်ပြီအတော်အတော်ဟာဒီမှာစကားမှားဖို့ဟာဒီလိုပါတော့ဟိုကျွန်တော်ပြောနေတယ်လို့ပါဟိုနွေနဲ့မျိုးဆွေဆိုတာလေဟိုချစ်သူအရင်ခောက်ခောက်ကြည့်ပါဟုတ်ပါတယ်ဟိုဒေါနဲ့ကျွန်တော်တို့ဆိုတာလေချစ်သူအရင်ခောက်ခောက်ဟာပြောလေဟုတ်ပါဘူးမိတ်ဆွေပါပဲဟုတ်ပါတယ်ကျော်ဟုတ်ပါတယ်ကျမညင်တို့ဘယောဒုက္ခလူတွေနဲ့အဖောင်းတကောမလှစီမှုကွာမလှပါဗျာမလှပါနဲ့ဗျာအဲ့လိုတော့မလှပါနဲ့ဟိုဒီမှာနေလေနေအဲ့လိုတော့ကွာငါတို့တင်ငယ်ချင်းသေလိမ့်မယ်ဟာငါတို့သိတယ်အခုတော့တော်တော်ရိုင်နေနေဖြစ်နေပြီဟာနေနေနဲ့စဉ်းစားပါဦးမလှပါနဲ့စိတ်ခုခံလိုက်ပေါ့အနာမရှိနေလားဟာသူအထင်လွဲနေပြီအဲ့ကောင်မလေးနဲ့မလို့သိနေရဘီးသားမဟုတ်ဘူးဟာလေအဲ့ဒါငါတို့ရီးစားပါလို့ဒါညာချအောင်မလို့လားဟုတ်ဟဲ့ခေါလိဟာမဟုတ်ပါဘူးဟာကျွန်တော်ကြိုက်ပါမယ်လေစားတယ်ကျွန်တော်လေးစားဟာဟုတ်ပါတင်ပါဗျာဟာဟာလှုပ်ပါလေဟဲ့ဟာဟဲ့ဟာရှိပါ။ဟမ်?ဝင်ပါ။ဝင်ပါ။ဟမ်?ဟုတ်တယ်လား။အာဟုတ်လို့လားကွာ။ဟုတ်တယ်ဘောကွာငါတို့လာတော့ဝူအစားတိုင်းပဲ။ဟုတ်တယ်။ဟုတ်တယ်။အမလို့မလို့။မလို့မလို့။ပြန်ဆောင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 ်ဘာလို့ပြေကုန်ကြတာလဲပြောပါကောအေးနေပြီကြီးနေပြီကြီးအေးဘာလဲနေပြီဟုတ်မှာဟုတ်မှာဟေးရှင်းရတယ်ရှင်းရတယ်လာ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 တွေ့ဟာကောရှင်ကိုပြန်တော့ပြအောင်မင်းနာရှင်ကိုပြောင်းနော်နေဘုံဘယ်ဘာလို့ခေရိုးစာရေးဝတ်ထားတာလဲဒါလားကိုရကလေရိုးရိုးသားသားကုညီလိုက်တဲ့ကိစ္စတခုကအယိုးသားလုံးလည်းမယိုးမသားဖြစ်သွားရောဟုတ်တယ်အဲ့ဒါကိုနွေရရိုးရိုးသားသားပြန်ရှင်းပြတာအယိုးသားလုံးလည်းမယိုးမသားဖြစ်သွားအော်အဲ့လိုလားမှတ်လိုက်တာကွာအဲ့တော့ကိုရိုချန်ကိုသူပြန်ရအောင်ပြန်မအောင်ဘာလို့လဲနွေက6000လာပဲတရက်မှမပြောရသေးဘူးကိုကလည်း6000လာပဲတရက်မှမပြောရဘူးဘာလို့ကိုမပြောလဲအေးတော့ဒီ6000ပြန်တော့မယ်၄-5ရက်လောက်နေမယ်ကောင်းပြီကောင်းပြီခွန်းနေခွန်းနေရလေလေလေငါရကနေရတယ်လေငါနဲ့နေမယ်ဟာလေငါနဲ့ပြန်တော့ဘွာလေငါဆက်ရဲဆိုတော့တော်ပြီကွာThank you.